ကျေးဇူးတော်ရှင်အက္ခမပါဏိတာမိုးကုတ်ဆရာတော်ဘုရားကြီးမရဘူရမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်29ရက်တလ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအိတ်ချင်းမနိုးပြီးမဲ့ကင်ဖောင်ပြင်ကြရန်တရားတော်လဲလွန်မုန်နိုင်တာပဲလွန်မုန်သွားလို့ရှင်ဖြင့်လေမရှိတက်မရှိဖောင်မရှိဒီလိုပုဂ္ဂိုလ်တွေကဗယမရာမြော့ပြီးကလာအေယဝရီတဲ့ရောက်ပါလိမ့်မယ်ဧရာဝတီကနေပြီးကာလသမုဒ္ဒရာရောက်သမုဒ္ဒရာရောက်ငားလိုက်မကန်းလို့အစာဖြစ်ကြလိမ့်မယ်ဆိုတာလည်းအထင်ရှားပဲ။ဘောင်မရှိလေမရှိနဲ့ဆိုကြရင်လေ။ဘ ᱹ လူလွတ်เสียရှိသေးကြုံလို့မင်းနေလို့ရှိရင်ဖြင့်အင်းဘောင်မရှင်မင်းနဲ့မေ့နေတဲ့ပုဂ္ဂိုလ်အိတ်နေတဲ့ပုဂ္ဂိုလ်တွေအဖြစ်ဗယံမရာမျောလို့ငားလိုက်မကန်းလို့အစာဖြစ်တယ်လို့ဒီမှာလည်းမရဏဆိုတဲ့ရေကြီးရဒဂရမတို့လာနေပြီလို့မှတ်ကြကြပါမရဏဆိုတဲ့ရေကြီးကအလုံးကိုအသေးမျောမဲ့ရေကြီးကရှိမရှိစဉ်းစားကြည့်ပါအလုံးကိုအသေးမျောမဲ့ရေကြီးကဧကန်ရှိတကယ်ရှိပါဘုန်းကြီးလည်းမချမ်းဘူးဒီဃာရမတွေလည်းမချမ်းဘူးအကုန်မျောမှာပဲအကုန်မျောမဲ့ရေကြီးဟာဖြင့်လာနေပြီဆိုတာလည်းဒီဃာရမတွေကတန်တရားမရှိနဲ့လာနေပြီလို့တရားကြွမှတ်ပြီလို့ဒီတဲ့ဘာလို့ကြံရမလဲလို့မေးတဲ့အခါကြလို့ရှင်ဖြင့်မဲ့ကင်ဖောင်ကြီးများလှုပ်ထားနိုင်တဲ့ပုံကိုဖြင့်မြုပ်ချင်းမြောက်ချင်းဆိုတဲ့ပင်လေတဲ့တော့မရောက်ဘူးမှန်ပါဗျာဆံရတဲ့ရာဖြစ်တဲ့နိဗ္ဗာန်တောင်ကမ်းပေါ်ရောက်ကြလိမ့်မယ်မှန်ပါမဲ့ကင်ဖောင်မရှိတဲ့ပုံကိုမှဖြင့်ခဏငါအိပ်ပြော်လို့ဗယံမရာမျောပြီးငားလိမ့်မကန်းတို့အစာဖြစ်ရသလိုဒီကဓမ္မတွေလည်းဖြစ်ရမှာဘုရားသခင်ကိုရမေကြီးမြင်တော့ကြောင့်အိပ်ပျော်ခြင်းကိုဖြင့်တကယ်အသက်ရှူရှိုက်ဟောက်ပြီးအိပ်နေတာကိုဘုရားကဆိုလိုတာမဟုတ်ဘူး။သာယသမီးရှိပွားရည်ဒီဟူသောလောဘအဝိဇ္ဇာတို့တဏှာတို့နဲ့လောက်ကင်နေတာဟာငါဘုရားကအိပ်ပျော်ခြင်းလို့သတိပေးပါတယ်လို့ဆိုတာမှတ်ထားကြပါသာယသမီးရှိပွားရေးလိုက်စားပြီးကြရဒါနဲ့ချင်းကုန်းနေတဲ့ပုဂ္ဂိုလ်ဟာအဝိဇ္ဇာနဲ့တဏှာရိဟုသောအမိုက်တိုက်ထဲမှာသေသေးချာချာအိပ်ပျော်နေတဲ့ပုဂ္ဂိုလ်ပဲလို့မှတ်လိုက်စမ်းပါမှန်ပါဗျာဝိပဿနာအလုပ်ကိုခန္ဓာနာယုတ်ဖြစ်ပြက်အလုပ်ကိုခန္ဓာနာယုတ်ဖြစ်ပြက်အလုပ်ကိုလုပ်နေတဲ့ပုဂ္ဂိုလ်ကတော့ဝိနည်းမကင်လေးရောက်ပြီးဒီကရနေသောကြောင့်ဩသူကဖောင်ပိုင်ရှိပြီးဖောင်ရှင်းနေတဲ့ပုဂ္ဂိုလ်ဖောင်ပိုင်အရလုပ်နေတဲ့ပုဂ္ဂိုလ်မဂ္ဂင်ဖောင်ကြီးကိုတွဲနေတဲ့ပုဂ္ဂိုလ်မမြုပ်အောင်မမျောအောင်ကိုယ်ပိုင်လုပ်နေတဲ့ပုဂ္ဂိုလ်ပဲဆိုရင်ဖြင့်အမှန်ပဲလို့ဆုံးဖြတ်ချက်မှန်ပါဗျာဒါရင်သာယသမီးရှိပွားရေးလိုက်နေတဲ့ပုဂ္ဂိုလ်ကအိပ်ပျော်တဲ့ပုဂ္ဂိုလ်မှန်ပါဗျာဝိပဿနာလုပ်လို့နေတဲ့ပုဂ္ဂိုလ်ကနိုးလို့ရေလာမှာသိလို့ဖောင်တွေပြန်ဆင်ပြီးဒီကလာထားတဲ့ပုဂ္ဂိုလ်မှန်ပါဗျာအဲ့ဒါဒီပုဂ္ဂိုလ်နှစ်ယောက်ကလောကကြီးထဲမှာတကယ်ကျွယ်ရှိတယ်ဗျာမရှိကြဘူးအဲ့ဒါကြက်ကြက်စဉ်းစားပါလို့ခွန်ကြီးတို့ဒကာရမတွေသတိပေးလိုက်ပါတယ်သာယသမီးရှိပါရဲ့ကိုအမောတပန်းလိုက်ပြီးဒီကလာတနေ့နဲ့လည်းမပြီးနှစ်နေ့နဲ့လည်းမပြီးနဲ့ဒကာကျွဲတို့ရောင်းဝယ်လာတာကုနေတဲ့ရက်လည်းမဟုတ်ပါဘူးဗျာနေတဲ့လလည်းမဟုတ်ပါဘူးဒါတွေလည်းပြီးပြီလို့လည်းဆုံးဖြတ်ချက်ချလို့မရသေးလောဘဒေါသခိုင်းနှိုင်းအလုံးလုံးပြီးဒီကလာမောဟရိဟုသောတရားကပိတ်ပင်လို့လောဘတို့ဒေါသတို့ခိုင်းတိုင်းမာနတို့ခိုင်းတိုင်းအလုလုပိသကလာနေတာညာစခန်းဤစိတ်ရှင်းဖြစ်လေသောကြောင့်အိပ်ပျော်ခြင်းအလုလုဖះကခေါ်လိုက်သဘောပါညာစခန်းလုံးမဟုတ်သောကြောင့်သူ့ဘယ်နဲ့ဆိုကြပါမလဲအိပ်ပျော်တဲ့ပုဂ္ဂိုလ်နဲ့အတူတူပဲလို့မှတ်စမ်းပါဝိပဿနာလုံးလုံးနေတဲ့ပုဂ္ဂိုလ်ကတော့အဝိဇ္ဇာတဏှာတွေအိပ်ပျော်ခြင်းမှာနိုးပိသကလာဝိဇ္ဇာအာလောဘတွေအလုတ်ကိုလုံနေသောကြောင့်နိုးနေတဲ့ပုဂ္ဂိုလ်ဖောင်ရှင်းနေတဲ့ပုဂ္ဂိုလ်တို့ငါဖះကခေါ်လိုက်ပါတယ်လို့သေသေးချာချာပဲမိရှိပါဘုရား။ဩော်ဒါဖြင့်လောကကြီးထဲမှာဒကာကျော်ဒကာသစ်တို့အိပ်နေတဲ့ပုဂ္ဂိုလ်လည်းရှိတယ်နော်။ရှိပါဘုရား။နိုးနေတဲ့ပုဂ္ဂိုလ်ရှိပါဘုရား။ဒါဖြင့်အိပ်နေတဲ့ပုဂ္ဂိုလ်ကိုမရဏဆိုတဲ့ရေကြီးကတိုက်ချတဲ့အခါကျတော့ဖောင်မရှိလေမရှိတက်မရှိလို့မျောကြံလို့မျောပြီးဒီကလာမြုပ်ချင်လို့မြုပ်လိမ့်မယ်ဆိုတာဖြင့်တန်တရားမရှိကြနဲ့မှန်ပါဘုရားအိပ်ပျော်နေတာဟုတ်ပါဘုရားအိပ်ပျော်နေတဲ့မရဏဆိုတဲ့ကြီးလာစွာသောရေကြီးကတကအောင်တို့တိုက်ချလိုက်တော့သူ့ခိုးခွေရရှိသေးရဲ့မှန်ပါဘုရား
ဖိုးခွေးရမရှိတော့ဘယမရာမျိုးပြီးဒီကလာဝဲရဲရဝဲရကနေပြီးစုပ်သွားလို့အောက်ရောက်အပဲလေးပါးဒီဥစ္စာနေရာဌာနမှာမရှိမလားရောက်ကြလိမ့်မယ်ဆိုတာတခါကျွဲတခါတစ်တို့ယုံမလားမှန်ပါဗျာ။အော်ဒါဖြင့်တို့ဒီကားလို့ဆိုရင်ဖြင့်တရားစီသမီးရဲ့ရှိပွားရေးနဲ့လုံနေတာဟာဘုရားကလည်းဟောဆရာခွန်ကြီးကထပ်ပြန်သတိပေးလိုက်ပြန်တော့ဒါအိတ်နေတဲ့လုံလို့ဆိုပါကလားတပည့်ကြကြပါပါဆရာတာယသမီးအစီပွားရလိုက်နေတဲ့ပုဂ္ဂိုလ်များဘယ်လိုတွေတုန်းခရကသိနေပါပါအဝိဇ္ဇာကဖုံလုံးတဏှာကလူခြင်းဒေါသကမရစိတ်ဆိုးမာနကရပြန်လို့ရှိရင်လည်းငါလူရှာနေပွေနေတာရှိရလားငါလူတိုင်းနဲ့ဒါနဲ့နေနေတာရှိရလားဆိုတော့မာနကလည်းတက်လာပြန်တော့အိပ်ပျော်တဲ့ပုဂ္ဂိုလ်တွေပဲပါပါဆရာပညာရင်းဥသောနိုးခြင်းဖြင့်နိုးပါရဲ့လားနိုးပါဗျာ။ဩတာဖြင့်ဘုန်းကြီးတို့တရားဓမ္မတွေအိတ်ချိန်နဲ့နိုးချိန်ဒီကားလို့ဆိုရင်အရှင်ရှားကြည့်ပါလားနိုးပါဗျာ။ဒါကြောင့်ဘုရားသခင်ကိုရမကြီးကငါသည်အဝိဇ္ဇာရိသောအိပ်ပျော်ခြင်းမှနိုးပြီးဒီကားလာလာလို့ဘုရားဖြစ်သူရောက်ခဲ့တယ်ဆိုတာလေဘုရားတိုင်းဟောတဲ့တရားဖြစ်နေသောကြောင့်တရားဓမ္မတွေဒီနေ့ခြေပိုင်းမှာသံဝေကအားဖြင့်၎င်းအမှန်အားဖြင့်၎င်းဥပါုံတို့ဟောလိုက်တယ်နော်နိုးပါဗျာ။တိုင်းသမီးရှိပါရဲ့အခုပေါ်တဲ့အရေးတွေလိုက်နေကြလို့ရှိရင်ဖြင့်တဲ့ဒါအိပ်ပျော်သောပုဂ္ဂိုလ်ပဲမှန်ပါဘာလို့တော့အဝိဇ္ဇာတဏှာတို့ဤအလုပ်ကိုပြန်မှန်ပါဗျာဘာဆိုကြမလဲဝိဇ္ဇာတဏှာတွေဤအလုပ်ပါဗျာဝိဇ္ဇာတဏှာတွေဤအလုပ်ဆိုတော့ခင်ဗျားကဘယ်ထဲသွန်းလိုက်ပါလိမ့်အိပ်ပျော်နေတယ်ဆိုတာအိပ်ပျော်နေတဲ့ပုဂ္ဂိုလ်ဟာဒဂရမတို့မရဏဆိုတဲ့ရေကတော့လူတိုင်းတိုက်ချမှာမဟုတ်လားမှာပဲသူလည်းသူမရဏရေနဲ့ကို့မှာလည်းကို့မရဏဆိုတဲ့ရေကြီးကတော့ပြင်ဒီမျိုးရှိဒီနယ်ရှိနောင်မွေးတဲ့လူရောအရင်မွေးပြီးသားတွေရောဒါကအောင်အကုန်တိုက်ချမှာမဟုတ်ပါဘူးအကုန်သတ်မယ်ဆိုတာကတော့ပြင်တန်တရာမရှိကြနဲ့ပေါ့ဗျာမှန်ပါဗျာအိပ်ပျော်နေတဲ့ပုဂ္ဂိုလ်ရေတိုက်ချလိုက်တဲ့အခါကျတော့မဂ္ဂင်ဖောင်ကြီးကလည်းမလုံမီလက်မဲ့မျောရတဲ့ခါကျတော့ရေကြီးကတန်တန်လက်မဲ့ကလည်းမျောရပြန်ဆိုတော့ရေစီမံလို့ခံရတော့ဝဲတယ်လည်းရောက်ဝဲစီမံလို့ခံရလို့အောက်ငရဲကိုလည်းရောက်ဆိုတာညှင်းပွေရလူသေးဩဒါဖြင့်ဒကာဓမ္မတို့ရောင်းတိုင်းဝဲတိုင်းနေတိုင်းထိုင်တိုင်းဒကာကျွဲတာဘုရားခင်ကိုရမြတ်ကြီးဉာဏ်ပညာနဲ့ကြီးလိုက်တော့အိတ်နေတဲ့အလုပ်လို့မှတ်လိုက်စမ်းပါဘုရားအယောင်ဝဲလုပ်တွေတာယသမီးရှိဝါရဲ့အလုပ်တွေဘယ်လိုဆုံးပြည့်ချပါ့မလဲ။တိတ်နေတယ်တော့ပါဗျာ။အိတ်နေတဲ့အလုပ်မရေကမလာဘူးလားလာနေသလား။မလာပါဘူးဗျာ။အရင်မှတည်းဒီအလုပ်လုပ်ရင်းနဲ့တည်သွားတဲ့လူတွေလည်းတကတိတ်တို့မြင်မှုပါလိမ့်မယ်။မြင်ပါဘူး။ဒါရေတိုက်ချသွားတာဗောဗျာ။မရဏဆိုတဲ့ရေကြီးကတိုက်ချသွားတော့တကဓမ္မတို့ဖုံးကမရှိ။အင်းဒါဖြင့်ရေရှိမှန်လို့ခံဗောဗျာ။မှန်ပါဗျာ။မရဏရေစီမံလို့ခံရတော့ဒကာရမတို့ခိုးဝဲရကလည်းမရှိဆိုတော့မရဏရေကစီမံလိုက်တဲ့ဥစ္စာကဝဲရဲပို့လိုက်ပါအဲဝဲရဲဆိုတော့အာသဝဆိုတဲ့ဝဲရဲပို့လိုက်အာသဝဆိုတဲ့ဝဲရဲဒီကားလည်းစင်ပို့လိုက်ပြီးဆုံးမဖြစ်ဝဲဆိုတာလှဲ့လှဲ့ဆိုတာလှဲ့ပါများမြုပ်မြုပ်ရကနေအောက်ရောက်သွားတော့ဘယံပရာနဲ့ပဲတဲ့ဒကာရမတွေနေကြထိုင်ကြတော့မယ်ဆိုတာဖြင့်အမှန်ပေါ့ဗျာမှန်ပါဗျာတဘောပါကြဩဒါဖြင့်သာယသမီးရှိဘွားရေးလိုက်စားပြီးကာလဒီနေ့ချမ်းသာနုံနုံဒီနေ့ချမ်းသာနုံနုံပြည့်စုံနုံနုံနဲ့ရေလို့ရအသက်ဘေးကင်းရာဖြစ်တဲ့မဲခင်ဖောင်ကြီးကိုကိုယ်ပိုင်ရအောင်လုပ်မထားမှုကိုယ်ပိုင်တွဲဆပ်ပြီးကာလဆင်မထားမှုပါဒကာကျွဲအယုဆိုးလွန်းတယ်မှန်ပါဗျာဒကာရမတွေဘယ်လိုဆိုကြပါလဲမှန်ပါဗျာစဉ်းစားပါစဉ်းစားပါဒကာရမတို့ဒါကူပြောနေတဲ့အရေးဟာဘုန်းကြီးကတန်ဆာရှင်းပြောတဲ့အရေးလို့လေဒကာရမတွေကမှတ်ပါနဲ့အားလုံးကိုသက်ဆိုင်နေလို့ဘုရားကဟောခြင်းဖြစ်ပါတယ်ကဲဒါဖြင့်ဒကာရမတွေရေလာနေဗလားမလာဘူးလားမလာပါဘူးမရဏဆိုတဲ့ရေကြီးရလေဒီတိုင်းယနေ့လားနဲ့ပြန်လာတွေကမပါဘူးပါလို့မကန်ဖောင်ကမပြီးသေးခင်မကန်ဖောင်လည်းမရှင်ပဲနဲ့မကန်ရှိပါလို့မလုပ်ခင်းနဲ့ဒီတိုင်းမဲ့မျောကြရမယ်ဆိုတော့ဖောင်းမရှိတဲ့ပုဂ္ဂိုလ်မျောရုံမှုဒီတရားဓမ္မတို့ခိုးခွေးရမယ်မျောမှုပေါ့မှန်ပါဗျာသဘောပါကြမှန်ပါဗျာဗာမျောမှုတယ်ဗျခိုးခွေးရမယ်မျောမှုပါခိုးခွေးရမယ်မျောမှုဆိုတော့လမ်းမှာလည်းဘာမှခိုးခွေးရမရှိအင်းရေးစီမံတယ်လို့ခန္ဓာကြီးကလိုက်ရလိမ့်မယ်မှန်ပါမလိုက်ရဘူးမှန်ပါဗျာအင်းမရဏစီမံတယ်လို့ခန္ဓာကြီးကလိုက်ရတော့တရားဓမ္မတို့မျောကျင်တယ်လို့မျောဗာမျောဝဲရဲရောက်ဝဲရဲရောက်
ဝဲလည်းလမကလည်းမြုပ်တဲ့ထဲရောက်ဒါကြောင့်မျိုးချင်းမြုပ်ချင်းလို့ဟာမဂ္ဂင်ဖောင်မရှိတဲ့ပုဂ္ဂိုလ်ကြီးအလုံးဝိပဿနာအလုံးမရှိသောပုဂ္ဂိုလ်ကြီးအလုံးလို့မှတ်လိုက်စမ်းပါမှန်ပါဗျာတပတ်ကြဝိပဿနာအလုံးမရှိသောပုဂ္ဂိုလ်ကြီးလောက်ကဖြင့်မျိုးချင်းနဲ့မြုပ်ချင်းမရှိမှန်ပါဗျာတခါကျွယ်ကောင်းကောင်းသဘောပါမှန်ပါဗျာအလုံးတရားဓမ္မတွေယနေ့လေးလေးစားစားနဲ့ပဲသံဝေကလည်းဖြစ်စေတော့မှန်လည်းမှန်စေတော့ဘုရားသခင်ကိုရမကြီးပါဠိတော်ကိုကြည့်ပြီးဒီကလာဓမ္မဗရမလာတဲ့အတွက်တံပုဒ္ဒဘသူတမတ်တံဗျာတတ္တမာနသန္တံသုတ်တံကမ္မမဟောကောဝမေစုအာရယကိစ္စတိဆိုတဲ့ဂါထာကိုမြန်မာလူရှင်းပြီးဒီကလာပြခြင်းဖြစ်ပါတယ်လို့မှတ်ကြမှန်ပါဗျာဒါဖြင့်ရေလာမသေးချမ်းနေတဲ့ပုဂ္ဂိုလ်တွေဘာရေးကြည့်ပါလိမ့်မလဲဆိုတော့ကိုယ့်အသက်ကယ်ဆယ်ရေးရေးကြည့်တယ်မှန်ပါဗျာကိုယ့်အသက်ကယ်ဆယ်ရေးဆိုရလဲမျောပေါင်းသံပေါင်းတို့တွင်မျောတဲ့ဥစ္စာကတော့ဖြင့်တရားဓမ္မတို့မိစ္ဆာဖောင်ကြီးကခင်ဗျားတို့ဆင်နေကြမယ်ဆိုမျောမှာပဲမှန်ပါဗျာတမာဖောင်ကြီးကိုဆင်ကြမယ်ဆိုရင်ဆန်တဲ့ဖုံဖြစ်ပြီးကြလားနိဗ္ဗာန်တောင်ကန်းကိုဘယ်ဘယ်ဒီဘယ်ကရက်မှလည်းတက်ပြီးကြလားတတ္တဝါတွေမနှိမ့်ဆက်နိုင်တဲ့ခြေနေရအောင်ယနေ့ဖြင့်ဆရာဘုန်းကြီးဒီအိတ်ရှင်းမှနိုးကြပါတော့နိုးပြီးကြလားဖောင်ဆင်ကြပါတော့ဒါကူများစွာတောင်းပန်နေနေပဲလို့မှတ်ရမှန်ပါဗျာအိတ်ချင်းမှလည်းပါတော့နိုးပါဗျာနိုးပြီကလားနိုးရင်လည်းမပြီးသေးဘူးတရားနာတာနိုးတာပါပဲမှန်ပါနိုးရင်လည်းမပြီးသေးပါဘူးမဲ့ကင်ဖောင်ခန္ဓာကိုယ်ရဲ့အရောက်ဆင်ကြပါအောင်ဆိုတာကိုလည်းလေးစားစွာနဲ့ပဲတိုက်တွန်းပါမှန်ပါဗျာတိုက်တွန်းတယ်မတိုက်တွန်းတယ်တိုက်တွန်းပါဗျာဘာကြောင့်လုံးလို့ဆိုတော့ဖော်မပြောလို့ရှိရင်အော်သူများလည်းဒီလိုလောက်ကင်စားတော့နေတာပဲတို့လေဒီလိုလောက်ကင်စားစားတော့တဲ့အလုံးမှမလို့ရင်ဘယ်ဖြစ်မလို့လူတဲ့နေတဲ့ဥစ္စာလူလိုတော့လောက်ရမှာပေါ့။အော်ဒါကမျက်စိမမြင်တဲ့လူချင်းအတုခိုးတာပဲ။မှန်ပါဗျာ။ဘယ်လိုဆိုကြပါ။မျက်စိမမြင်တဲ့လူချင်းအတုခိုးတာပါဗျာ။မျက်စိမမြင်တဲ့လူချင်းအတုခိုးတာကိုတကယ်ကျွယ်တော့အသားမယူလိုက်ပါနဲ့။မှန်ပါဗျာ။အခုအတုခိုးနေတဲ့အိဗ္ဗေရှင်းကြပါဗျာ။မှန်ပါဗျာ။ဘယ်လိုများအတုခိုးကြပါလဲ။အဲဟိုရင်လည်းရကန်းနဲ့လောက်ကင်စားဟိုရင်ကလည်းဈေးဆိုင်နဲ့ရောက်လောက်ကင်စားတောင်းတာလူဆိုတော့ဒီလိုပဲလောက်ကင်စားတော့ရနေတယ်အလုံးမရှိလို့ရှင်မခက်ဘူးလားအဲမခက်ပါဘူးလို့ခွန်ညက်ဖြေတယ်ဟောင်းမရှိမှခက်ပါတယ်တပတ်ကြအလုံးမရှိလို့မခက်ပါဘူးဒကာရမတို့ဟောင်းမရှိမှခက်ပါတယ်ဘာကြောင့်လဲဆိုတော့ရေးလာနေတာပဲအလုံးမရှိဘာကိစ္စရှိတုံးဟောင်းရှိဘူးဟောင်းမရှိရင်သာခက်တာပေါ့ကဲဒါဖြင့်တခါကြွယ်တော့ယနေ့ကစပြီးတခါလားကိုပိုင်ဖောင်ဆင်ကြပါတော့မှန်ပါဗျာဘယ်လိုများသတိပေးပါလိမ့်ကိုပိုင်ဖောင်ဆင်ပြီးတခါလားကိုပိုင်ဆင်းနေပြီးတခါလားကိုသာလင်မရဏလွတ်ရာရှောင်ကြပါတော့မှန်ပါဗျာဒါဖြင့်မရဏဆိုတာကသေခြင်းအမရဆိုတာမသေးရမှန်ပြိနိဗ္ဗာန်မှန်ပါဗျာဩဒါဖြင့်ဒီကြီးလို့ခေါ်ရရေးကဖြင့်မကန်ဖောင်မတပပို့မဲ့လူဆောင်မဲ့လူတို့မှကဲမဲ့လူယူမဲ့လူမရှိတော့ပါလားအဲ့ရကနိုးမတော်တော့မယ်ဆိုပြီးဒီကရမကန်ဖောင်ဖြစ်ကိုဖြင့်ဒကာရမတို့လှုပ်ဖြောင်လှုပ်ကြပါမှန်ပါဗျာသဘောပါကြသမင်းညာရေးလို့ဘုန်းကြီးဒကာရမတွေဒီစကားကိုမယူလိုက်နဲ့နော်မှန်ပါဗျာဥပအောင်သမင်းညာလားဗျာမှန်ပါဗျာသမင်းညာလို့ဒကာရမတွေအခုပြောနေတဲ့စကားကိုနားမလည်လည်းမရှိပါနဲ့နားလည်အောင်လည်းပြောနေပါလေ။အော်ဒီရေးဟာသာယသမီးရှိပါရဲ့လိုက်နေတဲ့ရေးဟာဝိဇာတဏ္ဍာရိုးဤအရေးဖြစ်လေသောကြောင့်ဒါအိပ်ပျော်နေတဲ့အလုပ်ပဲ။ဘုရား။ဝိပဿနာနဲ့ခန္ဓာငါးပါးတစ်ပါးပါဖြစ်ဖြစ်ရှုပြီးဒီကလာမဂ္ဂင်တွေဝန်းထဲရောက်နေတဲ့အလုပ်ကတော့ဖြစ်မဂ္ဂင်ဖောင်ကြီးကိုမတရားဆန်းတဲ့ဖောင်ကြီးကိုကိုယ်ပိုင်လုပ်ပြီးဒီကလာကိုယ်ပိုင်အသေးရှောင်းနေတာရှောင်းဖို့ကိုအရှင်းသင့်ပြင်းနေတာဘာလားလို့ဆိုရင်မှန်တယ်ပဲဆုံးဖြတ်ချက်ချက်မှန်ပါဗျာဒါကြွယ်တာပြန်အရေးကြီးတာအရေးကြီးပေါ့ဗျာမှန်ပါဗျာအရေးမကြီးတာဘုန်းကြီးတို့ဒကာရမတွေကချိတ်ပြီးဒီကလာထားလိုက်ပါဦးဆိုတာကိုသတိပေးလိုက်ပါတယ်မှန်ပါဗျာဒါရင်တာယသမီးရှိပါရဲ့ရောင်းဝယ်ဖောက်ကားရေးဟူတွေ့ပြီးနိုးတာလားအိတ်တာလားမှန်ပါဗျာဝိပဿနာလုံးလုံးနေတဲ့ပုဂ္ဂိုလ်ကနိုးတာပါဗျာဒါရင်နိုးနေတဲ့ပုဂ္ဂိုလ်အရေးတိုက်မှန်နဲ့ဟုတ်လားဖောင်ဆင်းနေတဲ့ပုဂ္ဂိုလ်အရေးတိုက်လို့ရှိရင်ဖောင်ဆင်းနေတဲ့ပုဂ္ဂိုလ်ကဖောင်ရှိလို့အန္တရာယ်ကင်းမှန်ပါဗျာမ
ဖောင်းနေရာကာရသမီးရှိပါရေဟူသောအိပ်ပျော်ခြင်းနဲ့အိပ်ပျော်နေတဲ့ပုဂ္ဂိုလ်ကဖြင့်ဖောင်းမရှိလို့လက်မမျောမျောရကန်နေဝဲရရောက်ရောက်ရကန်နေပြီးမြုပ်ဖို့သာရှိတော်တယ်ဆိုတာဒီရဲတဲ့ကြီးတာတော့ဖြင့်တကယ်ကြွယ်တကယ်တက်တကယ်အောင်လို့မရှိဘူးမှန်ပါဗျာဒါဖြင့်တကယ်ဓမ္မတို့မဲခင်ဖောင်ဆိုတာလဲပြောပြမဲ့လူရှိမှလဲကိုအန္တရာယ်ကင်းလို့ဘဲကင်းအောင်ကယ်ဆယ်မဲ့ဖောင်ဟ
င်းနေမိတကလားနိဗ္ဗာန်မျိုးကြီးကဆန်တဲ့ရပါလို့ဤဆိုယုံနဲ့လည်းရတာမဟုတ်ပါဘူးမရပါဘူးကိုယ်တိုင်ဆင်ပြီးတကလားကိုယ်တိုင်သိပြီးတကလားလုံးမသာလင်တကဓမ္မတို့ရမယ်လို့ဖြစ်နေတော့ကြောင့်အခုတကဓမ္မတွေဘုန်းကြီးများကသတိပေးကြတဲ့ကတကဓမ္မတို့ခင်ဗျားတို့အယောင်းဝယ်ကောင်းတဲ့ဘုန်းကြီးဖြင့်ကြမ်းမှချမ်းသာမှုတော့ဝန်တာပါရဲ့အဲ့ကျူးတယ်လို့ထင်တာပဲမှန်ပါပါမဆိုရဘူးလားမှန်ပါပါအယောင်းဝယ်ဖြင်းမြန်နေပြန်တော့လေအေးဒါဆိုင်လေးပိတ်ပြီးဒီကကဒီတိုင်းနေမယ်ဆိုလို့ရှိရင်လည်းနောက်လာမဲ့ဈေးကောင်းလေးကြလို့ရှိရင်လည်းဆိုင်မရှိမှန်းသိတယ်ဘုရုမမိတ်ဆက်လာမှာမဟုတ်တော့မျောလင်းစောနဲ့ပဲတခါနေပြန်တော့လေမကောင်းနဲ့ခင်ဗျားတို့အိတ်နေတာမှန်ပါပါကောင်းလေအိတ်ပါပါဒါဖြင့်ဘယ်တော့မှနိုးတယ်မရှိတော့ဘူးဆိုလို့ရှိရင်ဘယ်တော့မှကိုဖောင်ကိုလုတ်ဖြစ်တယ်မဲ့အချိန်မရှိတော့ဘူးမှန်ပါဗျာရှိပါဦးမလားရှိပါဗျာအဲ့တော့ဆိုရင်ဒီဟာဖြစ်နေတော့ဒီနေ့တော့လည်းတကယ်ကျိုးဘာလုံးမှတော့တကယ်တည်းဘာလုံးမှတော့ကိုဖောင်မစင်နိုင်သေးဘူးဖျက်တရားသမီးရှိပါရဲ့ပဲလုတ်အောင်အိပ်ရအောင်မဖျက်ဒီနေ့တော့လည်းဘာလုံးမှတော့ဆိုအိပ်ရအောင်မဖျက်နောက်ဒီနေ့ဘာလုံးမှတော့မေးပြန်တော့လေဩရေတွေကခမရလက်ဘင်းရောက်နေပြီခမရကအိတ်တုံးရှိသေးတယ်ကိုယ်ပိုင်ဖောင်းလည်းမရှိသေးခမရသေခြင်းသို့သေခြင်းလို့လားလို့ဒီပြန်လည်းမေးစရာမရှိတော့ဘူးမှန်ပါဗျာဒါပဲမေးရတော့မယ်ဆိုတာသဘောပါမှန်ပါဗျာအဲ့ဒါကြောင့်ခွင်းတို့တရားဓမ္မတွေဟာမသိသောပုဂ္ဂိုလ်ကပြောဆိုနေတာတွေကိုအတုခိုးပြီးဒီကလာသိသောပုဂ္ဂိုလ်ကအံရကင်းဖို့ဘေးရှင်းဖို့ရှောင်ပါဆိုတာကိုအေးဆက်ဆက်လုပ်နေတာလို့ကိုယ်မိုက်သူပြောတာဖြင့်တကယ်ကျွေးမရှိဘူးညာရောက်ကြပါလားသာမင်ညမဟုတ်ပါဘူးလို့သတိထားလိုက်စမ်းပါအလုံးလုံးရေးကြည့်တဲ့စကားနှခွန်းပါလားဖုံရှိမှလွတ်ကင်းမှာပါလားမသေးရမှန်ပြီးနိဗ္ဗာန်ဆိုတာမဲခင်နဲ့မှသွားလို့ရတယ်နော်ရှင်းခြင်းလေးရင်နဲ့သွားလို့မရပါဘူးအဲ့ဒါကြောင့်မဲခင်ဖောင်မှကိုယ်ပိုင်မရှိလို့ရှိရင်ဘုရားသခင်ကိုရမေကြီးကဖြင့်မင်းတို့အသေးလို့တဲ့နေရာဌာနလည်းမင်းတို့ဟာမရောက်နိုင်တော့ပါဘူးဗယံမရမျိုးပြီးဗယံမရမင်းတို့ဒီသိချင်းစိုးနေချင်းစိုးလမ်းသာမင်းတို့ရောက်တော့မှာပဲဆိုတာမြင်တော်မူသောကြောင့်မဂ္ဂင်ဖောင်ဒီဖြင့်ရှင်ပြောင်ရှင်ပါဆိုတာကိုဓမ္မဝရပါဠိတော်မှာတိုက်တွန်းမှန်ပါဗျာတကယ်ကျွယ်တကယ်မဟာကရုဏာတော်ယဉ်ကြီးဖြစ်နေလို့ပြောတာနော်မှန်ပါဗျာဘုန်းကြီးများကလည်းဘုရားကြီးကရုဏာတူးလိုက်ပြီးဒီကလာတို့လည်းသိကြအောင်နဲ့ဒုက္ခရဏနဲ့တို့ကဲတင်ပါသောကိုဆိုပြီးဒီကလာခမားတို့အိပ်ပင်မဲ့နေတိုင်းနှိုးပင်နေမှန်ပါဗျာခမားတို့ကတော့အိပ်တာပဲအင်းနှစ်ဖြင့်ပါလို့မအောင်အယောင်းပဲတပည့်ပါလို့ပါလို့ပြောကြဆိုကြနဲ့ခဏကပါလို့မအောင်ဆိုခဏကလည်းကိစ္စတွေကမပြင်းပြတ်တာတွေကရှိသေးဒါရင်ဟူသေးရကအိပ်ပျော်ခြင်းဖြင့်အိပ်ပျော်နေတာပဲလို့မှတ်ရမှန်ပါဗျာတပည့်ကြကြမှန်ပါဗျာဒါဖြင့်အားလုံးကအရမတွေအဲ့ဒီကိုရက်ဆက်ပြီးကြလားအနိုးပဲလှဲ့လိုက်ပါအောင်ဆိုတဲ့ဥစ္စာတိုက်တွန်းရပြန်တယ်မှန်ပါဗျာရှင်းမလားကောင်းပြီဒါဖြင့်ဘုန်းကြီးတို့ဒကာရမတွေဒီတိုင်းနဲ့ပဲချိန်သာကုန်လို့ရှိရင်ဖြင့်ဩခမည်းတော်စုထားတဲ့ပစ္စည်းကလည်းခမည်းတော်မကယ်တဲ့ပြင်မှာပိဋ္ဌာဘုံဘက်သူကမျောသေးသေးချမ်းမဲ့နဲ့ပိဋ္ဌာဖြစ်အောင်မျောချလိုက်မှန်ပါဗျာအင်းလောဘဒေါသတွေကလည်းငရဲရအောင်ပဲမျောချလိုက်မောဟဆိုတာလေတိရိစ္ဆာန်ဘုံရောက်မျောချလိုက်။ဩဒါဖြင့်သူအိတ်နေခဲ့လို့ဒီဘုံဒီဌာနမျောရင်ရောက်လာတာကိုလို့မဆုံနိုင်ဘူး။မှန်ပါဗျာ။ဒါဖြင့်တရားဓမ္မတို့အိတ်ချိန်လားနိုးချိန်လား။နိုးချိန်ပါဗျာ။နောင်ဝေရီလိုဆရာသမားနဲ့လည်းမတွေ့တော့ပါဘူးတရားကျွဲ။သာနာကြီးကလည်းမရှိတော့ပါဘူး။ရှိပြန်လည်းအောက်တန်းတရားတွေသာရှိနေမယ်ဆိုလို့ရှိရင်လည်းဥပအောင်ခက်ပြီ။မှန်ပါဗျာ။မခက်ပဲဘူးလားဒါကြောင့်ခွန်ကြီးတို့ဃာရမတွေယခုချိန်ကစပြီးကြတာကကျွဲရှေ့ပိုင်းမှာနှိုးချိန်နှိုးပါတော့နှိုးပင်မဲ့လူလည်းရှိပါသေးတယ်မှန်ပါဗျာနောင်ကြတော့နှိုးပင်မဲ့လူကိုပဲတကယ်သိရှိလိမ့်မယ်လို့ဘယ်တော့မှမအောင်မင်းမှန်ပါဗျာဘာဖြစ်လို့တော့ဆိုတော့
ဟောဒီမေကမွေးလာတယ်ဒီမေတက်တဲ့ပညာပဲရောင်းနေဝဲနဲ့တောင်သူဖြင့်တောင်သူလေသမားသားသမီးဖြင့်တောင်သူလေသမားလို့ကိုပဲသင်လို့တော့အဲ့အဲ့ပဲသင်လို့တယ်ဟုတ်ပါဘူးအင်းရောင်းဝဲသမားဖြင့်လည်းသူသားသမီးကိုအရောင်းဝဲပဲသင်လို့လိုက်ပြန်တော့အိတ်တာပဲသင်လို့တယ်နိုးတာပါရဲ့လားမပါဘူးသူတို့ပါတဲ့နိုးတာလေးကလည်းမင်းပူရင်လှူတာပေါ့ကွာအာရှိရသရင်လာပြီလားကွာဥပုပ်ဆောင်တာပေါ့ကွာဒါလေးကလည်းမကင်ဖောင်ထဲမှာသူကအရင်ဖြစ်တဲ့အရင်တွဲရမယ်ဖောင်မမဟုတ်ပဲနောက်မှသီလဆိုတာနောက်မှဝင်လာတာရှိဦးဆိုငါးလုံးတွဲပြီးမှရှင်းလုံးဖြစ်မှာဘူးပြန်ပါဗျာအဲ့တော့ဒါလေးတော့ကလည်းတွဲလို့လည်းမဖြစ်သေးတော့ဒီဟာလေးကလည်းခင်ဗျားတို့ခိုးလောက်အောင်စီးလောက်အောင်အန္တရာယ်ကင်းလောက်အောင်ကဒကာကြွယ်တကယ်စင်စစ်မဖြစ်သေးပြန်ပါဗျာဖြစ်ပါ့မလားမဖြစ်ပါဘူးမဖြစ်သေးတော့လူသေးတဲ့ဖြစ်ဒီကများမနေဘူးပြန်ပါဗျာအေးဒါကြောင့်ဩဘုဘောလက်တင်မိစဉ်းစားပါယနေ့တရားဩငါနဲ့ပြန်ပါလို့မှာတော့တပက်ကံကပါလို့မှာတော့ခဏကံကပါလို့မှာတော့လို့ကိုကိုကိုနဘုဘောလက်တင်စဉ်းစားဩငါဒီကားလို့ရှင်ဘုရားသခင်ကိုရမေကြီးညံသွားနဲ့ကြည့်လိုက်တဲ့အခါအဲ့တဲ့အလုပ်ကြီးငါလုံးနေပါလားနိုးတာကမပါပါလားနိုးမှသာလဲဖောင်ရှင်ဖြစ်တယ်မနိုးတဲ့ပုဂ္ဂိုလ်ဖောင်ရှင်ဖြစ်တယ်လို့ထုံးစံရှိပါရဲ့မရှိပါဘူးအဲ့ဒါကြောင့်အလုံးလုံးမယ်လို့ကြံလို့ရှိရင်ပဲအိတ်မှာအိတ်အိတ်တဲ့အလုပ်လားနိုးတဲ့အလုပ်လားဆိုတာကိုလေဝေဖန်ပြီးကြလားအိတ်ချိန်နဲ့နိုးချိန်လေးကိုဖြင့်ဖွဲကြဝေဖန်ပြီးကြလားသိကြပါဆိုတာတရားမဟုတ်မီရှေ့ဖို့ကာလမှာကိုကိုကိုဝေဖန်နည်းကိုပြောလိုက်ပါတယ်မှန်ပါဗျာဝေဖန်တတ်ပလားမှန်ပါဗျာခဲဒါဖြင့်တရားသမီးဒီဝါရင်လည်းလိုက်နေတဲ့အချိန်ကျတော့ဘာချင်းဆိုကြမယ်အိတ်ချိန်ဖြစ်ပါတော့အင်းခန္ဓာကိုယ်ညံလဲပြီးဝိပဿနာရှုနေတဲ့အချိန်ကျတော့နိုးချိန်ပါဗျာဩအိတ်ချိန်လဲဒဂရမတို့ရေးလာနေတာပဲမှန်ပါဗျာနိုးချိန်ရေးလာတဲ့ပုဂ္ဂိုလ်နဲ့အိတ်ချိန်ရေးလာတဲ့ပုဂ္ဂိုလ်နဲ့အန္တရာယ်ကင်းမှုကအတော်ကွာပါလိမ့်မယ်မှန်ပါဗျာဒါကနိုးနေတဲ့ပုဂ္ဂိုလ်ကလည်းဖောင်းပါရှင်ပြီးကြတာပြီးပြီးသားဖြစ်နေနေမယ်ဆိုရင်တော့ပြန်ကြံတဲ့ပုဂ္ဂိုလ်တွေကာမတရားပဲနိုးလို့ဖောင်းရှင်တဲ့ပုဂ္ဂိုလ်သာလင်လူရေးကျွေးရေးချမ်းသာရေးသူ့မှာသာကိုယ်ပိုင်ရတော့တယ်မဆုံးနိုင်ဘူးလားမှန်ပါဗျာအဲ့ဒါကြောင့်ခင်ဗျားတို့အိတ်လာတဲ့ရပောင်ဘလောက်ရှိပလဲလို့မေးလို့ရှိရင်ကလေးသူငယ်လူငယ်ကလည်းအိတ်လာခဲ့တယ်။ပညာသင်တုန်းကလည်းအိမ်တော်ရေးသားလို့တည်တော်ကြပြန်တော့။အိမ်တော်သားကြပြီးဒီကလာတကားကိုကိုကိုင်နဲ့နေခြင်းများတော့။ဘိုင်းတော့ပြန်အိတ်တဲ့ချိန်ကမြပြီးနိုးတဲ့ချိန်ကနေတော့နိုးတဲ့ချိန်မြန်မြန်ဆင်လိုက်ရင်လည်းဒီဖောင်ဖြစ်ပါသေးတယ်။အလုံးဝမဆင်တော့ပါဘူးဆိုရင်ဖြင့်ဘယ်လိုပရိတ်တွေရုပ်ပြီးကြလားဘယ်လိုအမျှဝေညာတော့လဲမျောချက်မြုပ်ချက်ကတန်လုံးလို့သာဓုခေါ်ခြင်းမပေါ်နိုင်ဘူးမှန်ပါဗျာပေါ်နိုင်မလားပေါ်နိုင်ပါဗျာအဲ့ဒါလေညာနဲ့လက်ကြည့်မှာဩငါနဲ့ဒီလိုဆရာကောင်းတမားကောင်းနဲ့သာမတွေ့တော့ဘူးဆိုလို့ရှိရင်ဖြင့်ငါတော့ကိုကျိုးနေတာဖြင့်မရှိတော့ဘူးဆိုရခုလားမှန်ပါဗျာအခုတော့ချိန်နဲ့အဲ့ချိန်ဒကာဓမ္မတွေကွဲကြပါဘူးမှန်ပါဗျာခိုင်းတာဖြင့်နိုးချိန်မှာဒကာရမတို့ဘာလုပ်ရမလဲဝိပဿနာရည်တော့မဲခင်ဖောင်ကြီးရှင်းရမယ်ဗျာဝိပဿနာမဲခင်ဖောင်ကြီးရှင်းမှသာလင်းတဲ့ဒကာရမတို့လောကုတ္တရာမဲခင်ဖောင်အစ်စ်ဖြစ်လာမယ်မဟုတ်လားကောင်းပြီဒါဖြင့်ဒကာရမတို့ဖောင်ရှင်းတဲ့ဤကိုပဲနိုးတဲ့ပုဂ္ဂိုလ်တွေလည်းဖြစ်ပါပြီနိုးပေမဲ့လည်းဖောင်ကိုပဲလို့ရှင်းရမှမသိလို့ရှင်းဖြင့်နိုးနိုးနဲ့မျောလို့ရှင်းရင်လေဒါနာနိုးတိလာနိုးလောက်နေတော့လို့မျိုးမှာပဲမျိုးပဲဦးလားမျိုးပါဗျာမဲခင်ဖောင်ကြီးမှမရသေးသေးကလပ်ပတ်လုံးဖြင့်ဒကာဓမ္မတို့စိတ်အေးလက်အေးနဲ့နေဖို့ရာအေးဝေးပါသေးတယ်ဆိုတာဆုံးဖြတ်ချက်ချက်မှန်ပါဗျာပေါ်ကြပါလားမှန်ပါဗျာဒါရင်ဒကာဓမ္မတွေမဲခင်ဖောင်ဆင်ကြဆိုတော့နော်မှန်ပါဗျာမဲခင်ဖောင်ဆင်ကြဆိုတော့အရေးကြီးတဲ့ဒီနေ့ထူးခြားတဲ့သုတ်တုတ်ဖဲဒကာဓမ္မတွေမနေ့ကတရားဆက်ချမ်းပြီးတကလားသီလတရားပဲဟောပါမယ်ဟုတ်ပါဘူးဘုရားခင်ကိုရမကြီးတွေကုရုတိုင်းမှာသရင်သုံးပြီးဒီကရနေတဲ့အချိန်မှာယန္တိကဝိုင်းပြီးဒီကရတရားဓမ္မနားမယ်လို့စောင့်ပြီးနေတဲ့အချိန်ဘုရားခင်ကိုရမကြီးကလည်းသူဟောကျင်တဲ့တရားကိုယန္တိမေးပြီးဒီကရစကျင်တဲ့ယန္တို့မင်းတို့ဒီကရလို့ဆိုရင်အတွင်းများသုံးသပ်ကြပါရဲ့လားကွာထပြီးဘုရားကပဲမေးလိုက်ယန္တုမင်းတို့ခန္ဓာကိုယ်အတွင်းသားထဲမှာသုံးသပြီးဒီကလာရှင်းရှင်းပြီးဒီကလာများကြည့်ကြပါရဲ့လားလို့မေးလိုက်မေးလိုက်တော့ယန္တဘကသင်္ကန်းလေးလဲတဲ့ထိုးပြီးပြီတော့ဒီကလည်းရှင်ဖြန်အတွင်းမှာသုံးသပါတယ်ဆိုတော့ဗာမင်းသုံးသတရုံกว่าလို့ဘုရားကပဲဆက်ပြီးမေးလိုက်
တပိဓာတိဗျာ32ခုဓာတာအနုလောမပလီလောမနဲ့ခန္ဓာကိုယ်ကြီးက32ခုဓာတာရှိတယ်ဒါပဲရှိတယ်တခြားမရှိဘူးလို့ဒီလိုသုံးတာနေတယ်ဆိုတော့ဩဘုရားခင်ကိုရမေကြီးကထိုက်တန်တယ်လို့တော့ဟုတ်ပါရဲ့မဲ့ခင်အစ်စ်ကမဖြစ်တန်နဲ့သူစိတ်ထဲမယောင်ရဲဘူး32ခုဓာတာနော်ဒါနဲ့ရှင်ရောအနန္တလည်းအနာရှိတော့ဩဘုရားဒီရန်လျှောက်တဲ့ဥစ္စာဘုရားအဘောမကြပါလားဖះလိုတော့နဲ့အတော်ကွာချနေပါလားဆိုပြီးညဏ္ဏကအနာနေပြီးဒကာဓမ္မတို့လျှောက်နော်အရှင်ဘုရားတဲ့အရှင်ဘုရားသုံးသပ်ကြပါရဲ့လားလို့အရှင်ဘုရားကမေးတဲ့စကားကိုတခြားသောပုဂ္ဂိုလ်တို့ကသုံးသပ်ပါတယ်လို့ဆိုညာတော်လဲတဲ့အရှင်ဘုရားဤလူရင်းချက်ကိုတော့အရှင်ဘုရားမှသိပြီဖြစ်လေသောကြောင့်အရှင်ဘုရားပြောမှအရှင်ဘုရားဟောမှသိရမယ်ပုဂ္ဂိုလ်တွေဖြစ်ပါတယ်အရှင်ဘုရားပဲဟောတော်မူပါဆိုတော့လျှောက်လိုက်ပါပါရှင်နာဝင်လျှောက်နော်ဒိုင်းတရားဓမ္မတို့ခမားတို့စွတ်တို့အတွင်းသုံးသပ်ရမယ်အရေးကိုဘုရားသခင်ကိုရမကြီးကဒိုင်းနေတာပြမင်းတို့သေချာနာထောင်ကြဘယ်လိုသုံးသပ်ရမယ်ဆိုတော့ဆရာငါသေချာရှင်းပြီးဒီကလာပြမယ်ဆိုတော့မဂ္ဂင်ဖောင်းအရှင်းခိုင်းပါပါပဲပါပါဒိုင်းတာနဲ့မဂ္ဂင်ဖောင်းမရှင်းမီမင်းတို့ဒီကားလို့ဆိုလို့ရှိရင်ကွာတဲ့အတွင်းသုံးသက်ကြည်စမ်းပါဦးနဲ့မင်းတို့ခန္ဓာကိုယ်ထဲမှာဇရာမရဏရှိတယ်ကွာမရှိဘူးလားရှိပါဗျာဓမ္မတို့ခန္ဓာကိုယ်ထဲမှာရှိပါလားဇရာမရဏရှိပါဗျာဩဒကာဓမ္မတနေ့ချက်ကြည့်လာတယ်ဇရာလက်ချက်ပေါ့ဗျာမှန်ပါဗျာအင်းတနေ့ချက်သေကံဒီသေယုတ်ပေါ်လာတာဟုတ်မှန်ပါဗျာအဲဒီဇရာလက်ချက်ပဲနောက်ကြတာလောင်းကြီးစင်းလင်းကြီးမြင်ရတာမရဏလက်ချက်မှန်ပါဗျာဩဒါကလူတိုင်းမှာဒီနှစ်ခုရှိမရှိပါဗျာအဲ့ဒီဇေယမရဏဆိုတာမင်းတို့ခန္ဓာကိုယ်ထဲမှာရှိနေတယ်အဲ့ဒါကိုသုံးသပ်ဆမ်းပါကွာတပတ်ကြဩဒုက္ခန္ဓာကိုယ်ထဲဇေယမရဏရှိနေတယ်ဒုက္ခန္ဓာကိုယ်ထဲဇေယမရဏရှိနေတယ်လို့သုံးသပ်ကြဆမ်းတို့အန္တရာယ်ကင်းလို့ဖေးရှင်းတဲ့အထဲတို့မပါသေးပါလားဟာဇေယနဲ့မဇေယမရဏလက်ချက်နဲ့ဝိညာဉ်သက်ထွက်ရမယ်ဆိုတာကလည်းသိချာနေပါဘောလားဟာလို့တွေးလိုက်ဆမ်းပါတပည့်ကြတရားဓမ္မတို့ဝိနည်းခန္ဓာကိုယ်ရဲ့ဘာများရှိနေပါလိမ့်ဇာမရဏရှိနေတယ်ဆိုတာသိကြပါတနေ့ချာအိုးလာတာလည်းဇာကြီးလက်ချက်ဒီပေါ့ဗျာအဲနောက်ကြတော့အိုးရကနေပြီးမရှိတော့ဘူးတဲ့တုတ်တန်ပို့ရရကြတယ်ဆိုတာဗရဏလက်ချက်ပေါ့ဗျာဒါသူများကလာပြီးတတ်လို့ဖြတ်လို့လားသူများကအိုအောင်လှုပ်လို့လားလို့ဆိုတော့မဟုတ်ခန္ဓာရဲ့ရှိတယ်တရားနှစ်ခုကတတိပြရာလို့သာမှတ်ကြပါသဘောကြဒါဖြင့်ခန္ဓာရဲ့ဘာရှိပါလိမ့်ဇာမရဏရှိပါဗျာဇာမရဏရှိတယ်ဆိုတော့သိကြကြသိပါပါအဲ့ဒီလိုခန္ဓာရင်ဇာမရဏရှိတယ်လို့တင့်နံပါတ်သုံးသပ်လိုက်စမ်းပါမှန်ပါဗျာပြီးတော့မှဒုတိယဥပအောင်သုံးသပ်ရအောင်မလဲနော်မှန်ပါဗျာဩဒီဇာမရဏတွေဒီကားလို့ဆိုလို့ရှိရင်ဘယ်လိုများလာလို့ဒီဇာမရဏတွေတို့ကြုံရဆုံးရပါလိမ့်မလဲလို့ဆိုတော့ချက်သုံးသပ်စမ်းပါမှန်ပါဗျာဒီဇာမရဏတွေတို့ဟဲဘာလို့ရှိလို့ဒီဇာမရဏတွေပေါ်ပေါက်ပြီးဒီကလာလာပါလိမ့်မလဲလို့ဆိုတဲ့ဥစ္စာဒကာဓမ္မတွေဆက်သုံးသပ်ရမယ်မှန်ပါဗျာသုံးသပ်လိုက်တဲ့အခါကျလို့ရှိရင်ဖြင့်ဒကာဓမ္မတွေဇာမရဏဘယ်ကလာတယ်ဆိုတဲ့ဥစ္စာငါပြောရင်ကိုမြကြီးရှင်းပြမေးတဲ့မင်းတို့သေချာမှတ်ကြဆိုတော့ဇာမရဏဟာဟေးတဲ့ခန္ဓာတွေကထွက်လာတာမှန်ပါဗျာဟုတ်ပြီခန္ဓာ၅ပါးကလာတာတဲ့မှန်ပါဗျာဒါရင္ကတို့ခန္ဓာကိုယ်ရင်ဇာမရဏရှိတယ်နော်ဟုတ်ပါပါအင်းဒီဇာမရဏဘယ်ကလာပါလိမ့်မလဲခန္ဓာ၅ပါးလာပါတယ်ဩခန္ဓာ၅ပါးရှိလို့ဥသေးရှိတာဟုတ်ပါပါခန္ဓာ၅ပါးမရှိတဲ့ပုဂ္ဂိုလ်ဥသေးရှိတော့ဗျာရှင်းပါလားရှင်းပါပါဩဒါဖြင့်ဇာမရဏဒီဘုရုကြောင့်ဖြစ်ပါလိမ့်ဩခန္ဓာ၅ပါးကြောင့်ဖြစ်တယ်ဒကာရမတို့ဒါဖြင့်စဉ်းစားကြည့်ပါလားဒကာရမတို့ဇာမရဏသိတာကလည်းမက်ခင်ပဲဇာမရဏဖြစ်ကြောင်းဆိုတဲ့ခန္ဓာ၅ပါးသိတာကလည်းမဲ့ခင်ပဲမင်းမဲ့ခင်ဝန်တယ်ရောက်ရောက်လားမှန်ပါရောက်ခုလားရောက်ပါဘူးအင်းဇာမရဏသိတာလဲမဲ့ခင်ပါမဲ့ခင်ပဲဇာမရဏဒုက္ခသစ္စာကိုပြဒုက္ခသစ္စာသိတာကမဂ္ဂသစ္စာမှန်ပါဇာမရဏဖြစ်ကြောင်းခန္ဓာ၅ပါးလို့သိလိုက်တာလဲထိုးထွင်းသိဖြစ်လေသာကြောင့်မဲ့ခင်ပဲမှန်ပါမဲ့ခင်ဖြင့်ဒါဖောင်းခန္ဓာကိုယ်ထဲမှာဆင်းနေတဲ့ပုဂ္ဂိုလ်ပေါ့ဗျာမှန်ပါဩဒီလိုသိပြန်တော့လေဒကာကျော်ဒကာသစ်တို့မဲ့ခင်ဝန်တယ်ရောက်ရောက်ပါ
တဆင်ကျင်တဲ့ပုဂ္ဂိုလ်မို့မခင်ရတာမှန်ပါဗျာနိုးနေတဲ့ပုဂ္ဂိုလ်မို့မခင်ရတာမှန်ပါဗျာမနိုးတဲ့ပုဂ္ဂိုလ်ကြတာဒီဇယမရဏပဲကလာတော့တွေ့လည်းမတွေ့ပါဘူးအင်းဒီကဏ္ဍကလာတယ်လည်းသိကောသိရလားမသိပါဘူးမသိတော့သာယသမီးရှိပါရဲ့သာရေးကြည့်နေတော့ဒီတွေ့လုံးနေမလာတဲ့အတွက်ဒါအိပ်ပျော်နေတာမှန်ပါဗျာအိပ်ပျော်နေမဲ့ရေကတော့တိုက်မှာပဲမှန်ပါဗျာတဘောကြမှန်ပါဗျာကဲဒါဖြင့်ဒကာရမတဲ့ခန္ဓာရင်းဇာမရဏရှိတယ်ဆိုတာအမှန်တင်ရှားပါလေအဲ့ဒီဇာမရဏအလိုလိုလာလာလားလို့မေးတဲ့ခါကျတော့ဘယ်ကလာပါလဲဩခန္ဓာငါးပါးရှိလို့ခန္ဓာငါးပါးဒီတော့ဇာတိရှိလို့ဇာမရဏလာတာပေါ့သဘောပါကြခန္ဓာငါးပါးဒီတော့ဇာတိခန္ဓာငါးပါးရှိလို့ဇာမရဏဆိုတာကြီးကပေါ်ပေါက်ပြီးလာခဲ့ရဩဒါဖြင့်တို့လူခန္ဓာနတ်ခန္ဓာဗြဟ္မခန္ဓာတွေမြတ်တို့ဒီကားလို့ရှင်ရခြင်းယူခြင်းတဲ့ပုဂ္ဂိုလ်ကြီးအလုဟာအလုဟာဖြင့်အင်းဇေယမရဏနဲ့ကျွတ်တို့ဒီကားလို့ရှင်ဖြင့်ဝိညာဉ်ချုပ်ရပါလို့ဤလို့တောင်းစုပြေတာပဲမှန်ပါပါခန္ဓာလူခြင်းတဲ့ပုဂ္ဂိုလ်ဇေယမရဏလူခြင်းတာပဲမှန်ပါပါခန္ဓာလူခြင်းတဲ့ပုဂ္ဂိုလ်ဟာဇေယမရဏလူခြင်းတာပါအဲဒါကြောင့်ဒကာဓမ္မတွေမသိတော့ဖះရှိမှသွားပြီးဒီကားလားလူခန္ဓာနဲ့ခန္ဓာဗြဟ္မာခန္ဓာဖြစ်ရပါလို့ဤဆိုတော့ဖះကပြုံးတော်မူရှာတယ်မှန်ပါပါဘယ်နဲ့တော့ဇေယမရဏဆိုတော့အိုဟုနဲ့သေမှုကြီးပါလားဒါကြီးအရာတောင်းနေတယ်ဆိုတော့မခက်ဘူးလားဇုံလုံးကန်းရဲ့လို့မပြောလိုက်ရင်ခံကောင်းမှာမှန်ပါပါမပြောသင့်ဘူးလားပြောတယ်ပြောတယ်ပါဒီခန္ဓာစုတောင်းရင်ဇေယမရဏရတော့မှန်ပါကြည်လေခုဒီနိဒာနဘကတန်ရုပ်မှာယခုဟောပါဘေးဇေယမရဏဘယ်ကလာသလဲကဲဒါဖြင့်ခန္ဓာရတဲ့ပုဂ္ဂိုလ်ဇေယမရဏပါမှာပါပါပါဗျာဒါဖြင့်ခန္ဓာ၅ပါးဘယ်ခန္ဓာစုတောင်းစုတိုင်းဇေယမရဏလက်ချက်နဲ့အသက်ထွက်ရပါလဲဒါစုတောင်းလိုက်တာဘယ်ခန္ဓာစုတောင်းစုတောင်းခနဲ့ဆိုကြမလားဇေယမရဏလက်ချက်နဲ့အသက်ထွက်ရပါဒါကကျွဲဖယားရှိမှာကိုယ့်အသက်ကိုတတ်မဲ့လူကိုစုတောင်းယူလို့တော့မတော်ဘူးစင်္ကြပါစင်္ကြပါဒကာရမတို့ဒါသဘောပါလားကိုယ်တတ်မဲ့လူကိုဖြင့်ဝေဝေးရှောင်တဲ့စုတောင်းရင်ဘုန်းကြီးများကျင့်တ်ပါမှန်ပါပါဘုရားလည်းကျင့်တ်ရှာမှာအခုတော့ကိုယ်တတ်မဲ့လူပဲကျုံရပါလို့ဤဆုံးရပါလို့ဤဆိုတော့ကန်းနွန်းတယ်ယူနွန်းတယ်လို့ဆိုလိုက်မဆိုလိုက်မှန်ပါပါညာနဲ့စင်္ကြကြပါညာနဲ့စင်္ကြကြပါဒကာရမတို့မှန်မှန်လည်းတွေးကြပါမှန်ပါပါဘုရားသိကြဘူးလားသိကြပါပါဩော်ဒါဖြင့်ယူတယ်ကန်းတယ်လို့ဆိုတာတခါတည်းဘုရားတော်မူကအဲဘုဒ္ဓဇင်ကဥမာတကောလို့ဘုဒ္ဓဇင်ကဘုဒ္ဓဇင်ပုဂ္ဂိုလ်ဒီဥမာတကောအယူနဲ့တွေးအန္တဘုဒ္ဓဇင်ကလည်းကန်းတယ်ဘုဒ္ဓဇင်ကအဲဥမာတကဘုဒ္ဓဇင်ကအင်းဘုရားကဆိုလိုက်တာသူဆိုရလေခြင်းလို့ဆိုမလားလုံးပုံကိုကဆိုတာကနည်းသေးသလားဆိုတာကနည်းသေးတယ်ဆိုတာဒကာရမတွေဆုံးဖြတ်ချက်ချပါမှန်ပါဗျာကိုယ်ကိုယ်တိုင်ကြည့်တာဇေယမရဏလည်းအခုရှိရနေနော်မှန်ပါဗျာဘုရားရှင်ကတောင်းနေတဲ့ခန္ဓာကြီးထဲမှာဇေယမရဏရှိရနေနောက်ဘဝလူဖြစ်ပြန်မှာလူချမ်းသာနဲ့ချမ်းသာဒီသာတိမင်းနဲ့မခေါ်ဘဲနဲ့ဖြစ်ရပါလို့ဤဆိုတဲ့အလုတ်တစ်ခုဟာဒကာရမတို့အဲအခုအသေးမလုတ်ခင်ဒေဝတ္တမပုဂ္ဂိုလ်တွေကလည်းအခုဇေယမရဏရှိပြီးသားမှာနောက်ဇရာမရဏရည်ဟူသောဒေဝတ္တအောင်တမပုဂ္ဂိုလ်တွေနဲ့တပည့်တော်ဖြင့်ဘယ်ခါကာလမှာအချိန်များစွာမလွတ်ရပါလို့ဤမှန်ပါဗျာဒီလိုဆူတောင်းချိုက်မှန်ပါဗျာကန်းလိုက်တဲ့ဖြစ်ချင်းလို့ဆိုရင်ကနာကြရရှိရလားမှန်ပါဗျာယူလိုက်တဲ့ဖြစ်ချင်းဆိုရင်ဟောနာရရှိရလားမရှိပါဘူးခင်ဗျာဒါတရားကြီးလဲပြီခင်ဗျားတို့ကသစ္စာဉာဏ်တွေရလာလို့ဩဇေယမရဏခန္ဓာ၅ပါးကလာတာခန္ဓာ၅ပါးဘယ်ခန္ဓာဖြစ်ခြင်းဖြစ်ခြင်းဇေယမရဏလက်ချက်နဲ့သက်ထွက်ရပါလို့ဤဆူတောင်းတာပဲသစ္စာသိလာတဲ့တတ္တိမှန်ပါဘူးဒါကြောင့်သစ္စာသိရင်ဖြင့်သံဃာပြတ်ပါဘောကွာဆိုတော့ခန္ဓာဆူတောင်းမှလာခင်ရတော့မတောင်းတဲ့အခါကခန္ဓာဆိုတာသံ္ဓရာပဲဟုတ်လားအဲသံ္ဓရာပြတ်တဲ့ပုဂ္ဂိုလ်ဒီအသေးလွတ်တာပဲဆိုတာတကားကျွေးသေးချာမှတ်ပြီလို့သဘောပါကြအဲဒါဖြင့်ဒကာရမတို့ဇာမရဏတွေကဘယ်ကများလာတာပါလိမ့်မလို့အဲစာလို့တော့ဥပရိနိဒာဏလို့ဟောလိုက်တဲ့ခန္ဓာကလာတာကွခန္ဓာငါးပါးမရှိရင်ဇာမရဏမရှိဘူးကွခန္ဓာငါးပါးကိုဆူတောင်းယူတဲ့ပုဂ္ဂိုလ်ဇေယမရဏလိုခြင်းလို့ကွာခန္ဓာငါးပါးဆူတောင်းယူတဲ့ပုဂ္ဂိုလ်ဇေယမရဏလိုပါဗျာတခါတည်းလွန်မှုလားလွန်ပါဗျာဇေယမရဏရှောင်ရခြင်းမှာလားလိုခြင်းမှာလားရှောင်ရခြင်းမှာပါဗျာ
နောက်ကဒဂါရမတွေစဉ်းစားစမ်းမအုံမှုတင်မှုဆိုတာဘယ်သူမှကြိုက်တဲ့အလုံးမဟုတ်ပါဘူးအဲ့ဒီမကြိုက်တဲ့အလုံးကြီးကိုဘယ်ခန္ဓာအနတ်ခန္ဓာကြီးဖြစ်ရပါလို့ဤဓမ္မခန္ဓာကြီးဖြစ်ရပါလို့ဤစကြဝဠာမန္တမင်းကြီးခန္ဓာကြီးဖြစ်ရပါလို့ဤဆိုတာဇေယမန္တဆူတောင်းတယ်မှန်ပါဗျာတဲ့လဲဆိုရပါမှန်ပါဗျာဟောယူရတဲ့အထဲမှာဒဂါကျွယ်ယူပို့လာပြန်တယ်မှန်ပါဗျာအင်းတခြားနေရာသွားယူရင်ကိစ္စမရှိဘူးဆူတောင်းပြီဖရာသွားယူတာကသာဆိုမှန်ပါဗျာမဆိုးလားဟုတ်ပါဗျာဥမိုင်းဒီနိုင်ရွှေကျဲရဲ့တလူဟာဟုတ်လားဗျာအဲ့ဒီလိုဆူတော်မြေဖရာတွေသွားပြီးအဲ့ဒီဖရာသွားပြီးမှပြေးမှပြေးပါမလားလို့တောင်းမှတခါကျကြောက်ကလေးမှကြည့်သေးတယ်ဘာလို့မဆူဟုတ်ပါဗျာပြေးမှပြေးပါကျူယူတာအဟုတ်ကိုယူပါယူပါမလားဟာယူစီမယ်ဆိုတော့ကြောက်ကပေါ့လားရိမ့်မိဗလားကြောက်ပေါ့လားလေသူယူချက်ကတန်နေလေပဲဒါကြွယ်တဲ့ဓမ္မတွေပါတယ်ကြက်ကြက်သတိပေးပါခင်ဗျားလည်းရှိဦးစွာခေါင်းဆောင်လို့မအနေနဲ့အောင်ကြောက်ကိုရင်းပြီလားအမလေးတို့ကြိုးကြတယ်ကနေလည်းမငါလည်းမရှိသေးမရှိပဲဘူးလားအဲ့ဒါတွေကြောင့်ဒကာဓမ္မတို့ခန္ဓာရရင်ဇာမရဏရမယ်ဒါကြောင့်ဘုရားတွေးစမ်းပါကွာဇာမရဏဘယ်ကလာတုံးဆိုတာတွေးစမ်းပါဆိုတော့ခန္ဓာ၅ပါးကလာတာဒီလိုတွေးလိုက်တော့တည့်မနေဘူးလားဒါဖြင့်ခန္ဓာ၅ပါးကိုဘယ်ခန္ဓာဖြစ်ခြင်းနာညာခန္ဓာဖြစ်ခြင်းဆိုတဲ့ဆူတောင်းမှုအလုတ်ဟူတွေ့ဒီကားလည်းဖြင့်အသေးဆူတောင်းတာနဲ့အိုးဆူတောင်းတာမှန်ပါဗျာပြေးပါပြေးပါမလားလို့တန်တရားရှိမင်းနဲ့ခန္ဓာတောင်းပြေးပြီးသားမှာမှန်ပါဗျာသဘောကျခန္ဓာတောင်းရင်ပြေးပါဗျာကြွယ်ကြွတ်တော့နောက်တုန်းကအခုတောင်မှအယူမပြောက်ဘူးဒီခန္ဓာကြီးကလွယ်ထမ်းပြီးဒီကာလနေကြရသေးလားမှန်ပါဗျာလွယ်ထမ်းရမှတန်တယ်နောက်ခန္ဓာကအသေးကြီးအသေးသေးကြီးကိုလွယ်ရပါလိမ့်ခမ်းရပါလို့ဤဆိုတော့သေးသေးချာချာတကအသေးတို့နှစ်ထပ်ယူဖြင့်နှစ်ထပ်ယူပါဗျာနှစ်ထပ်ယူမကြဘူးမှန်ပါဗျာဘုခန္ဓာကြီးကလွယ်ရမှုခမ်းရမှုဒကာဓမ္မတို့သိတဲ့အတိုင်းတဲ့ဝတ်ကျွတ်ပါလားခမ်းရမှတဲ့နဲ့လေးမှမသိတာနဲ့နောက်ခန္ဓာရှင့်ထမ်းပြကြည့်အောင်မှန်ပါဗျာဩရဏရသေးတဲ့ခန္ဓာကြီးကိုနောက်ထပ်ကြုံရတွေ့ရပါလို့ဤဆိုတော့လက်ရှိခန္ဓာမသိတာကတခါယူမှန်ပါဗျာဆူတောင်းပြီးမရအရယူခြင်းတာကတခါယူမှန်ပါဗျာလက်ရှိခန္ဓာမမြင်တာကအဝိဇ္ဇာယူရှေ့ဆူတောင်းတာကတဏှာယူလက်ရှိခန္ဓာကိုဇာတိဇရာမရဏမမြင်မဲနဲ့နေတာကမသိတဲ့အဝိဇ္ဇာကြောင့်ဒုက္ခေအညာဏံဆိုတဲ့အဝိဇ္ဇာယူမှန်ပါဗျာတပည့်ကြနောက်ခန္ဓာတွေဆူတောင်းယူလိုက်တာကတဏှာဘောဘဝတဏှာဖြစ်လေသောကြောင့်တဏှာယူတဘာကြဒါပြန်ဝိဇ္ဇာယူနဲ့တဏှာယူဒီကားလို့ဆိုလို့ရှိရင်ဖြင့်သစ္စာမသိတဲ့ပုဂ္ဂိုလ်ဤဖြစ်ထွေနှစ်ခုမှန်ပါဗျာသဘောပါကြမှန်ပါဗျာတဲ့လဲကြောက်ရှာကောင်းပါလားကြောက်ရှာကောင်းပါလားဒကာတော်မတွေလက်ရှိခန္ဓာမသိတာဗာယူတယ်ဝိဇ္ဇာယူပါဗျာအင်းထပ်ပြီးဆူတောက်ပြီးတာကတဏှာယူပါဗျာကဲဒါဖြင့်ဒကာတော်မတို့ဝိဇ္ဇာယူနဲ့တဏှာယူဒီဖျားရှိမသွားနဲ့ဘုရားဆက်ဆုပ်တော်မူတယ်ဥပအောင်ကနေဆိုဘုရားဆက်ဆုပ်တော်မူပါဗျာအဲဆက်ဆုပ်တော်မူတာကိုခင်ဗျားတို့ကလည်းမသိတော့တပည့်တော်တို့ဒီတိုင်ဒီမီအီမင်းနဲ့ရောက်ရဘောမှာဖြင့်ကျုံကဆုံးကတွေ့ရပါလို့ဤဆိုတော့ခန္ဓာသွားဆုပ်တော်မူပါဗျာခန္ဓာသွားဆုပ်တော်တော့ဘုရားရှိမှအကောင်းပြတာလားအယူထတာလားမေးဘောကြကြအကောင်းပြတာလားအယူထတာလားပါဗျာအော်ခမည်းတော်ယူခြင်းခမည်းတော်ကခမည်းတော်ပဲ क्वे ရမှာသွားယူတာပေါ့မှန်ပါဗျာဖယားရှိမှာတော့မှန်ပါဗျာတပည့်ကြဒါပြန်ဒကာဓမ္မတို့အော် तू ကယူလဲယူသေးတယ်ဖယားလောင်ငိုင်းနဲ့လဲသွားနေသေးတယ်အယူမျိုးကြတော့ခမည်းတော်အော်ယူရတယ်ထင်ကွာအခု तू ကကြီးလိုက်တယ်ဖယားလောင်ငိုင်းနဲ့သွားပြီးနေပြန်ပြီဆိုတော့ခမည်းတော်မကဲ့ရဘူးလေမကဲ့ပါဘူးငါကယူလို့ तू ကဲ့ရပြန်တယ်အနေမတားလို့ဖယားလောင်ငိုင်းနဲ့သွားနေပြန်တော့လေအော်ယူရတဲ့ပုံပြီးယူချတော့မှန်ပါဗျာခင်ဗျားတို့ပေါ့ဗျာဒီတဲ့လက်ရှိခန္ဓာကြီးလည်းမမြင်တာကတခါယူဆွနောဘကွနောဘနဲ့ဖယားရှိသွားပြီးကလာနောက်ခန္ဓာတွေဆူတောင်းတာကလည်းတခါယူဆိုတော့ခொနဲ့ငါယူနဲ့ဘာထူးသေးမှန်ပါဗျာဒါဖြင့်တခါကျွေးပြင်ကြအောင်စုစင်ကြအောင်စုဆိုတဲ့အဓိပ္ပာယ်တခါသေးတခါအောင်ပြောတတ်မပြောတတ်မှန်ပါဗျာဒါဒီလိုဆောင်းမောကမှာဒဲမပြောလို့ရှိရင်ခင်ဗျားတို့ဒီသစ္စာသိတဲ့ထဲပါပါဦးမပါပါဘူးမပါရင်သန္ဓေရာရှည်ရှာကြတော့မယ်မပါရင်သန္ဓေရာရှည်တော့မယ်ဆိုတာဖြင့်ဉာဏ်စရာမလိုတော့ပါဘူးအခုတောင်မှခင်ဗျားတို့အဝိဇ္ဇာကမသိတော့
တဏှာကနေလည်းညှို့ညွန်တော့တရားပွဲကများကပြန်တဲ့အချိန်ကျတော့ဥပါဝုံတို့လမ်းကိုမမှောက်မှားသေးလားမှားပါဘူးအဲဝိဇ္ဇာကလည်းအဲဒီချိန်ဖြင့်ဒီချိန်ဒီကားလို့ဆိုလို့ရှိရင်ဖြင့်မောင်းတယ်လမ်းပတ်မှလည်းနေရာမချဘူးဆိုပြီးဝိဇ္ဇာကလည်းပြောလိုက်တဏှာကလည်းခင်းခင်းရမရကိုပဲလည်းညှို့ညွန်ပြလို့ကိုယ်ရင်ကိုယ်ရကိုသားကိုသမီးရှိရကိုပဲရောက်သွားကြတော့ဒီတိုင်းမှမနေကြဘူးသဘောပါအင်းသူတို့ဤတိုက်တွန်းကြတာတော်ဆိုးပါဘေးကင်းရာကိုညွန်ပြသလားပူစရာရှိတဲ့စီကိုညွန်ပြတာတို့တော်လည်းခင်ဗျားတို့ကတကယ်ကျွေးနှင်းနှင်းပူတာနဲ့မြန်မြန်ပူတာပဲကြိုက်တဲ့တော့မေးတော့ကြောင်းမှန်နေတဲ့တန်ကတော့ပူပူချင်းပူရရင်နှင်းနှင်းပူတာကြိုက်တာပေါ့ဗျာမြန်မြန်ပူရဘယ်ကြိုက်မလဲမပြောပေဘူးလားပြောပါဘူးဥမာသားမမှာဘူးသမီးမှာဘူးခင်မမမှာဘူးဆိုလို့ရှိရင်အမြန်တွေ့ကျင်လားနှေးတွေ့ကျင်လားခါတဲ့မြန်မြန်ပူကြိုက်တယ်ခင်ဗျာပြောပါဘူးဟုတ်ဘူးလားဘယ်လိုကြိုက်တာပါမြန်မြန်ပူကြိုက်တာပါအဲဒီเจ้าမှန်နေတုန်းကတော့နှင်းနှေးပူကြိုက်တယ်လို့ပိဿကျုံလာတော့မြန်မြန်ပူကြိုက်တာအဲ့ဒါငကိုကအဲ့ကဒကာဒကမတွေသိကြတယ်တိုင်းတဲ့အပူဆိုတာဝဲကရှောင်ရတာကိုအမြန်တွေ့ပြရစီနမင်ဒီတဲ့ခဲ့ကြီးရဲ့ဆိုတော့တော်ဆိုးမနေဘူးလားဟုတ်ပါတယ်ကဲသဘောပါကြပါပါခိုင်းတာဖြင့်ဓမ္မတို့ခန္ဓာဖြင့်ဆုမတောင်းကောင်းမှုဆိုတာသဘောကြပါပါခန္ဓာဆုတောင်းရင်ဥသေးကိုဆုတောင်းတာပါပါခန္ဓာဆုတောင်းရင်ဥသေးဆုတောင်းပါပါဘုရားကလည်းဒီဥသေးလွတ်ဖို့ရဖောင်းစင်ခိုင်းတာပါပါသဘောကြဘုရားကဘာလို့ဥသေးလွတ်ဖို့ရဖောင်းစင်ခိုင်းပါလဲအဲဥသေးရံအိပ်ပျော်တဲ့ပုဂ္ဂိုလ်ရတဲ့ပစ္စည်းကိုဗျာပါပါဥသေးရရတာကเออโอติไม่ย่าล่ะก็เออนูได้ปกโกอีโกไปปิสิสู้ได้ไม่สู้ได้ล่ะเออล่ะนี่ญาณแห่จีรมาอ๋ออยู่อะไรแท้มาตะคาถับไปในกาละอยู่เส้นอุ้มไว้ส่วนตะคาจุยไม่ก้าวหรอกถ้ากูเสียงตะมองเนี่ยจုံโลดาไม่สิ้นย่าล่ะเนาะครับๆสิ้นเลยปกโกฤโอขะเหมียรุสวยฤမျိုးฤยอไม่ฤติงะฤยอโอ้ชาชีไล่ได้ဖြစ်ခြင်းဘုရားရှင်မှာမရှိကုန်နိုင်ရှိလိုက်တယ်ပါပါဘုရားဘုရားရှင်မှာပါတော့ရှိကုန်ပါဘုရား तू မရှိကုန်တာဇာမရဏကြီးกว่าสุดတော့ပါပါဘုရားအကျင့်ကျင့်နဲ့ဗျာပါပါဘုရားတကယ်ကြိုဘယ်လိုများပါအကျင့်ကျင့်ပါဘုရားအကျင့်ကျင့်ဆိုတာရေတွက်ရှိတာမျိုးဟုတ်ကဲ့ပါပါဘုရားအဲ့ဒီလောက်တောင်ဦးသေးကြီးကိုသူဒီကားလဲရှင်မသိဆိုးဝါးပဲနဲ့မသိဆိုးဝါးပြီးသဘောကျနေတယ်ဖြစ်ဟာဇာမရဏဘယ်ကလာတယ်လို့ तू မသိဘူးအခုဒီကဓမ္မတွေဇာမရဏဘယ်ကလာလဲ။ဩခန္ဓာ၅ပါးဒါဖြင့်ဒကာသေးဆူမတောင်းနဲ့နော်။ဟုတ်ပါဗျာ။ဩသေးပါလာတယ်။ဟုတ်ပါဗျာ။သဘောကျလား။ကျပါဗျာ။ခန္ဓာ၅ပါးလည်းဘာပါလား။ဩသေးပါလာတယ်။အေးဇာမရဏဆိုတော့ဩသေးပါလာတယ်ဆိုတော့ခင်အခုတော့ဖြင့်သုံးသလိုတော်တော်နေရာကြပြီ။အင်းဒီလိုတွေးလိုက်တော့အင်းဇာမရဏကဒုက္ခသစ္စာခန္ဓာ၅ပါးကသမှုရိယသစ္စာခန္ဓာကအကြောင်းဇာမရဏကအကျိုးဖြစ်ပြီးဒီကလာနေတော့တယ်ဆိုတော့ဩအကြောင်းနဲ့အကျိုးတော့သိသွားပြီဒီအကြောင်းနဲ့ပယ်မှဒီအကျိုးဟာလွတ်မှာပဲဒီခန္ဓာ၅ပါးအကြောင်းကိုပယ်လိုက်မှဇာမရဏတည်းဟူသောအကျိုးတရားမတွေ့ခြင်းနဲ့အကျိုးတရားကြီးဟာတကယ်ကျွတ်လွတ်မြောက်သွားဆိုနိုင်ကြဘယ်ကလောက်တွေးရင်လည်းမပြီးသေးဘူးกว่าစေဘုရားသခင်ကိုရမကြီးကဒီခန္ဓာ၅ပါးဘယ်ကလာသရုံလို့ဆက်တွေးကြအောင်တခါမေးပြန်ဒီကံငါးပါးပဲကလာသရုံးလို့ဆက်တွေးပါအောင်ဆိုပြီးကလာဘုရားခင်ကုရမကြီးကတွေးခိုင်းတော့ယန္တိကတော့ပဲတွေးတာမလို့ဦးနဲ့သူ့ဟာသူဟောရရှာအင်းဒီကံငါးပါးကွာတဲ့တဏှာကလာတာဟိသုံးချက်ရှိသွားပြီခန္ဓာငါးပါးပဲရလားဩတဏှာကြောင့်ခန္ဓာငါးပါးဖြစ်ခန္ဓာငါးပါးဖြစ်လို့ဇာမရဏနဲ့ကျုံကဆုံရကောင်းရတယ်ရဲ့အင်းဒါဖြင့်တရားဓမ္မတို့တဏှာရလာတာဒီခန္ဓာပဲဆိုတော့ဒါကြောင့်ခန္ဓာရတဲ့ပုဂ္ဂိုလ်ကြီးတဏှာရကြီးမှာသဘောကျခန္ဓာရတာဟူသည်တဏှာကကြီးပဲဆိုတာသိကြကြဩဒါဖြင့်တရားဓမ္မတို့ဘုရားခင်ကိုရမကြီးကပฏิလောမဆိုတဲ့နောက်ဆုံးပြန်ပြီးကြလာစဉ်းစားတဲ့တွေးလုံးဟာချွတ်တုတ်တွေးကြပါလို့ကိုယ်ရမကြီးကိုယ်တိုင်တိုက်တွန်းတာမှန်ပါဗျာ။ကဲကျွတ်တွေးကြအောင်ဆိုပြန်ပြီးဖះတွေးတဲ့အတိုင်းပေါ့ဗျာ။ဒကာရမတို့ခန္ဓာကိုယ်နဲ့ဇာမရဏဘယ်ကလာပါလိမ့်မလို့မှန်ပါဗျာ။ဩခန္ဓာ၅ပါးရှိလို့ပေါ်လာကြ။ခန္ဓာ၅ပါးအကြောင်းဇာမရဏအကျိုးစဉ်းစားပါအောင်ဒကာကျော်ဒကာသေးဒကာအောင်တို့ကဩဒီခန္ဓာ၅ပါးလည်းမိုးပေါ်ကြများလားအကြောင်းများရှိလေရောလားလို့တွေးပါဦး။မှန်ပါဗျာ
်အကြောင်းရှိတယ်ဓမ္မတွေဘုရုကြောင့်ပါလေတနာကြောင့်ပါလေဩတနာကနေပြီးဒီကလာလောက်တဲ့သဘောပါလားဒါကြောင့်ခင်ဗျားတို့ဘုရားရှင်မှာဘဝပတ္ထနာဆိုတဲ့ပတ္ထနာစုတွေတောင်းတာပတ္ထနာတိတနာပဲရိမ့်နေမလားပတ္ထနာဆိုတာဘာပါလဲတနာပါဗျာအဲပတ္ထနာဆိုတာတနာပဲတနာကြောင့်ဘာဖြစ်ရလဲခန္ဓာငါးပါးရှိလို့ဘာဖြစ်ရလဲဟုတ်တယ်နဲ့ကြုံရဆုံရတယ်ဆိုတော့တကယ်ကျွဲအကြောင်းတော့ပြန်တော်တော်လိုက်ပြီဘုရားကဒီလိုပြန်ပြီးသုံးသတ်ကြစမ်းပါကွာဆိုတော့တကယ်အုံးကြီးသိနေရကြတဲ့သုံးသတ်ကြီးနေရမပြဘူးလားအင်းဒီလိုသုံးသတ်ကြစမ်းပါဆိုတော့တရားဓမ္မတွေကသုံးသတ်လိုက်ပါတယ်တဲ့သုံးသတ်လိုက်တဲ့အတွက်ဩနေရကြဖတ်တို့ဒီကားလဲဆိုလို့ရှိရင်ဘုရားအကြောင်းလက်တဲ့ကိုနောက်ဆုတ်ခန်းလိုက်လို့ရှိရင်ຫນွယ်တစ်ခုကိုအမြင့်နေတယ်ကွာ။နောက်အညံ့မပေါက်ချေရင်လို့ရှိရင်ဖျားရနေပြန်လိုက်ပြီးကຫນွယ်တိုင်းသာလိုက်သွားစမ်းပါတကားသိရအရင်တော့တွေ့ရမှာ။မှန်ပါဗျာ။ဒါကြောင့်တဲ့ဒီကအရင်ရှာနေတာလို့ဒကာဓမ္မတွေမှိုက်စမ်းပါဗျာ။အရင်ရှာနေတာအရင်မှဖြတ်မလို့ဒကာဓမ္မတွေသိစေခြင်းလုံးလို့အရင်ဖြတ်တဲ့တရားကိုဒကာဓမ္မတို့သိစေခြင်းလုံးလို့ဖျားသခင်ကိုရမကြီးကနောက်ဆုတ်တရားကိုဟောလိုက်။မှန်ပါဗျာ။သဘောကျ။ကိုင်းတာဖြင့်ဇာမရဏဘယ်ကလာတယ်ခန္ဓာငါးပါးပါဗျာ။အဲခန္ဓာငါးပါးဘယ်ကလာပြန်ပါလဲ။သနာပါဗျာ။ဩဒါဖြင့်ဘယ်လာပြန်ပါလဲ။သနာပါဗျာ။ဩဒါဖြင့်တဏှာလက်တယ်ပဲ။မူလလက်တယ်မကြသေးဘူးလား။သနာပါဗျာ။ကောင်းပြီဒါဖြင့်ဒကာဓမ္မတို့တဏှာကြောင့်ခန္ဓာငါးပါးဖြစ်ခန္ဓာငါးပါးဖြစ်တဲ့နဲ့ကျွတ်တို့ဥသေးဆိုပြီးဘဝတိုင်းကျွတ်တို့ဒီကားလက်ခြင်းဖြင့်သေမင်းဆိုတဲ့ဘဇတ်ထဲမှာမတားလောင်းနဲ့ပဲအခွန်ဆက်ခဲ့ရတဲ့ဘဝကြီးပါပါဗျာ။သေမင်းကိုဗာနဲ့ခွန်ဆက်ခဲ့ရ။သာသာတော်ခွန်ဆက်ခဲ့ပါလား။ဒါဖြင့်ဒကာဓမ္မတို့သေမင်းကိုမသာလောင်းနဲ့ခွန်ဆက်ရတဲ့ဘဝဆူတောင်းတိုင်မတောင်းတဲ့။မတောင်းပါဘူးဗျာ။သူများခွန်ဆက်ဖို့ကိုကခန္ဓာဖြစ်ပြီးခွန်ဆက်ရမယ်ဆိုတော့ခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်စိတ်ဆူတောင်းလို့ရှိရင်စိတ်သက်သာတဲ့ပုဂ္ဂိုလ်ကြီးအလိုပြည့်ပေါ့ဗျာ။ဟုတ်ကဲ့လား။သိုးဆူတောင်းလို့ရှိရင်သိုးသက်သာတဲ့ပုဂ္ဂိုလ်ကြီးအလိုပြည့်အောင်လို့ကိုကတောင်းပေးတာ။ပါပါဒီမှာလည်းမရဏမင်းလူရင်ဘတ်တွေပြည့်အောင်လို့လူရင်တွေပြည့်အောင်လို့ခင်ဗျားတို့ဆူတောင်းပေးတယ်ဖြစ်ပါပါဒါတော့ဆိုတော့အယုံမဆိုးလုံးဘူးပါပါပေါ်ကြဗလားနောက်ကဓမ္မတွေကြာကြသတိထားပါကြာကြသတိထားပါအဲ့ဒီတည်းမှာဘုရားသခင်ကိုရမကြီးကဂိုင်းกว่าတယ်ငါလက်တယ်အရင်ရှာပေးဦးမယ်တဲ့မင်းတို့ကဒီလိုနောက်ပြန်သုံးသတ်စမ်းပါတဲ့မင်းတို့ခန္ဓာကိုယ်နော်အခုသုံးသတ်တတ်ပြီနော်တကယ်ဒါဖြင့်ဒကာဓမ္မတို့ဇာမရဏဘယ်ကလာသလဲငါနာငါဘဘယ်ကလာပါငိုင်းမြတ်ဖရာသခင်ကိုရမကြီးကလာပြန်တယ်တဏဘယ်ကလာသလဲလို့သုံးသတ်ကြအောင်ဆိုပါဗျာအမတန်ကောင်းတဲ့တရားပါပါဗျာအမတန်ဖို့တန်တဲ့တရားဒကာဓမ္မတို့လက်သက်ရင်းကြကြဖမ်းပြီးကလာသတ်မဲ့တရားဖြစ်လေသောကြောင့်မဲခင်ဖောင်ကြီးကိုပိုင်ရမယ်ကိုပိုင်စီးရမယ်အလုပ်ဖြစ်လေသောကြောင့်လေလေးလေးစားစားနဲ့အခုစရုပ်ထိုင်ချက်အဖြစ်အော်အလုပ်ခွင်ကို तू ပြတော့မှာပဲဖယားပြတော့မှာပဲဆိုတာတကအောင်သိချင်မှောက်ပြီမှန်ပါပါဘုရားခိုင်းဒကာရမတို့ဒီတနာပဲကလာသရုံလို့မေးဖို့လိုလားမှန်ပါပါဘုရားခင်များတို့ဤခင်ရမင်ရတွေကြောင့်လာတာမှန်ပါပါဘုရားခင်ရမင်ရတွေကြောင့်မှန်ပါပါဘုရားတဏှာပဲရလားတဏှာပဲရပါဘုရား။ gain တကယ်ကျပေါ်ပြီ။ခင်ရမင်ရကြောင့်တဏှာဖြစ်။တဏှာကြောင့်ခန္ဓာငါးပါးရ။ခန္ဓာငါးပါးရလို့ဥသေးကြီးနဲ့ကျွတ်တို့ဒီမခွဲမခွာပဲနဲ့ကြုံရဆုံရ။သဘောကျ။လေးချက်ပေါ်လာပြီနော်။ပေါ်လာပါ။ကြာကြသတိထားပြီးနာထောင်ပါဒကာရမတို့။ဒါရေးလေးလေးလေးပြောဖို့ဟောဖို့ကိုတကယ်ကျမလွယ်ဘူးနော်။ကောင်းပြီဒါဖြင့်ဒကာရမတို့ကတော့ကြည်ပါတဲ့ခန္ဓာနိဒာနဘက်ကတန်ရုံမှာဒီတိုင်းမဲ့သမတနာတုပ်ဆိုပြီးဒီလိုသုံးသက်ရမယ်กว่าလို့သေချာဟောတယ်။ဒါရင်ဒါဖြင့်ဒကာဓမ္မတို့ပြန်မေးပါမယ်အာလုံးနဲ့ရှင်းသွားအောင်လို့ခင်ဗျားတို့ခန္ဓာကိုယ်ထဲမှာဥရတ်တဲ့တရားတွေကလည်းအနည်းပေါ့ဗျာ။မှန်ပါဗျာ။အင်းသိမဲ့တရားတွေကလည်းတကူလုံးပဲ။မှန်ပါဗျာ။သိဆိုတကူလုံးမို့ဗျာ။မှန်ပါဗျာ။ဘယ်ကြံသေးလဲ။ဘာဆံမင်းကမသေးဘူးတချို့ဟာကသာသေတယ်လို့ဒီလိုဆိုလို့ရတယ်။မှန်ပါဗျာ။အင်းသိမဲ့တရားတွေကလည်းတကူလုံးအဲ့ဒီဥသေးတွေပဲကလာပါလေခန္ဓာငါးပါးပါဩခန္ဓာငါးပါးရှိလို့ဒကာရမတွေဥသေးနဲ့ခွဲလို့ခွာလို့မရပဲဖြစ်နေကြဒီဥသေးဆိုတာခန္ဓာငါးပါးလားဒီခန္ဓာငါးပါးဘုရားမြတ်အကြောင်းဆက်လို့ပေါ်လာပါလေခန္ဓာငါးပါးပါ
ရှင်းမလားဟောတဏှာလက်တယ်မိတဏှာကြီးလက်တယ်ကြတော့ခမည်းတော်ကမရှာတတ်မှာဆိုလို့ဘုရားက၃ထပ်ပေါင်းกว่าဆိုတော့ခမည်းတော်နားလဲထားတာကဦးတဏှာချောင်းခန္ဓာဖြစ်နေတာပဲတဏှာရဒုမူရိယသစ္စာခန္ဓာကဒုက္ခသစ္စာတဏှာချုပ်မှအေးမှာပဲဆိုတော့တဏှာချုပ်တာတော့ဟုတ်ပါတယ်မှန်ပါတယ်လို့ဒကာအောင်ဘုန်းကြီးတောင်းခံတဏှာပဲကလာသရုံလို့မသိတာကခက်တယ်မှန်ပါဗျာခက်ဘူးလားအဲ့တော့တဏှာပဲကလာသရုံလို့ဆိုတော့ခင်ရမင်ရကလာတယ်လို့မှတ်ကြပါဦးဒကာဓမ္မတို့ဘယ်လိုပါလဲခင်ရမင်ရကလာခင်စရာမင်စရာကလာသဘောကျခင်များတို့ကလည်းခက်လိုက်တဲ့ဖြစ်ချင်းဒီဒကာဓမ္မတွေကဒီနေရာမှာခင်ရမင်ခင်စရာမင်စရာမရှိဘူးဆိုရင်ဒီနေရာကပြန်တော့မယ်ဟောခိုက်တယ်ဘာဖြစ်လို့လဲတဏှာမဖြစ်ရလို့တဏှာမဖြစ်ရလို့ရှင်ခန္ဓာဖြစ်မှာမဟုတ်ဘူးခန္ဓာမဖြစ်ရလို့ရှင်ဥသေးကြီးနဲ့ကျွတ်တို့ခွဲရမယ်ဆိုရင်ကိုယ်ရှင်နေကြီးရဲ့ဒါကြောင့်ခင်ရမင်ရမရှိတဲ့ရရှင်ခင်ဗျားတို့ကနေခြင်းကြရနေခြင်းပါဘုရားဟောတကဲကျွယ်ခင်ဗျားတို့ကိုယ်ကလည်းအတော်ဆိုးနေပြီဟုတ်ပါဘုရားမဆိုးဘူးလားဟုတ်ပါဘုရားဒါပြန်တဏှာပဲလာတော့ခင်ရမင်ရအာယုံကလာရှင်းကြပါဗလားတဏှာပဲကလာတော့ခင်ဗျားတို့ကလည်းမဲရသွားပါလားဦးကျွတ်အဲ့ဒီနဲ့ခင်နဲ့မင်းနဲ့လူမရှိဘူးသွားခြင်းမဟုတ်ပါဘူးတခါတက်တော့ခိုက်တယ်မဟုတ်ပါဘူးဒီတနာမဖြစ်ရရင်ကိုပဲရှင်းတ်ကြလားမရှင်းပါဘူးဩော်ဒါပြန်ဦးသေးကိုအသေးဆွေးကြိုက်နေတာဦးမဟုတ်ပါဘူးဒါပဲဖြေထွက်เสียရှိတယ်သဘောပါလားမဟုတ်ပါဘူးတခါဓမ္မရေဒီယဒီရေတာဥမံကပ္ပန်းကြောင့်မှရဲ့ရှိတယ်ပြန်တော့မယ်ဖေဟာဟာဘာဖြစ်လို့ပြန်လာတော့ရှင်းပါဘူးဘာဒီကခင်ရမင်ရမရှိလို့ဆက်တာတဏှာမဖြစ်ရလေမှန်ပါဗျာခင်ရမင်ရကြောင့်ဘာဖြစ်တယ်တဏှာဖြစ်လို့တဏှာငါးပါးဖြစ်လို့ဘာဒီနေရာဥသေးလုံးမဲ့နေရာမနေချင်ဘူးမှန်ပါဗျာဒိဗ္ဗေဓိရောက်မှန်ပါဗျာမရောက်ဘူးလားရောက်ပါဗျာဉာဏ်နဲ့စဉ်းစားပါဉာဏ်နဲ့ခင်ဗျားတို့ပြင်းရည်ပြီးဒီကာလတော့လောက်ပါပြီတော့ဆိုရင်ပါရမီအသင့်အသင်တော့ဖြစ်ပါပြီဆိုပြီးဒီကာလခင်ဗျားတို့သူတော်ကောင်းတွေနေတဲ့နေရာစိတ်ငြိမ်တဲ့နေရာဒီလိုနေရာတွေကိုတကယ်ကြွတော့မနေနိုင်တဲ့အကြောင်းသိပလားဘာမရှိလို့လဲမရှိပါဘူးဗျာခက်ဘောဗျာခင်ဗျားတို့ကခန္ဓာကြိုက်ဥသေးကြိုက်မှန်ပါဗျာဆိုရဲမဆိုရဲတဲရဲရုပ်ဆိုပါလားအဲ့ဒီကနေပြီးဒီကာလဒကာရမတွေဖယားသခင်ကုရမကြီးကဒီလိုညာသုံးသက်ကြည့်တော့မှအိုးကို့အနေထားဟာအယုတ်ဆိုးတာပေါ်လားမှန်ပါဗျာမပေါ်လားဘူးလားမှန်ပါဗျာအိမ်လေးဆောင်းမယ်ကြံလို့ရှိရင်မတိန်လေးတော်တဲ့သွားဆောင်မလားဒီအရက်ထဲမှာပဲကိုတယောက်သေးပဲသွားဆောင်မလားဆိုဦးမဖြစ်သေးဘူးဒီနားမှာအိမ်လေးချင်းခင်မမှုလေးရှိအောင်ပါဆိုတော့ခင်ရမင်းရကိုလွတ်လို့မရဘူးဒါကြောင့်ပဲနေလေခင်ရမင်းရလွတ်လို့မရလို့ရှိရင်ခန္ဓာကိုလွတ်လို့ရသေးတယ်ခန္ဓာမလွတ်လို့မရရင်ဥသေးရောဒါဖြင့်ခင်ဗျားတို့တသံတရားလုံးဝဒီခင်ရမင်းရနှိမ့်ဆက်နေတာပါဘယ်လိုဆိုကြပေါ်ကြဗလားခင်ဗျားတို့ခင်ရမင်းရနှိမ့်ဆက်တယ်လို့ဆိုတော့ဘုံနဲ့ဘာမှယုံကြမှာမဟုတ်ဘူးနော်အနောက်နိုင်ငံမှာအာဩစတြေးလျမှာလူပေါင်းတသိန်းသေးတယ်ရေလွှမ်းဖို့ပြီးဒီကလာသေလိုက်တာဆိုတော့ခင်ဗျားတို့ခင်တဲ့လူတယောက်မှမရှိသောကြောင့်ကာမတကာပဲမလာဘူးလားအမှန်လေးမျိုးမှာခင်ဗျားတို့နေတဲ့တန်းမှာဖြင့်ဘ ᱹ ဘ ᱹ တဲ့ဘာဖြစ်သွားကြလဲဆိုဖြစ်မဖြစ်ရလေခင်ရမရကြတော့ဟိုလည်းခန္ဓာ၅ပါးပဲဒီလည်းခန္ဓာ၅ပါးမှာခင်ရမရခန္ဓာ၅ပါးကြတော့ကျွတ်များထိုးလို့ဖြစ်မဖြစ်ရလေမြန်ငန်သွားမေးလိုက်ဥမာတော်မယ်မလာဘူးလားအပူနင်းနေတွေ့ရင်မကောင်းဘူးဝတ်တရားပြက်နေလိမ့်မယ်နင်းနေမှသွားမယ်သူတို့ကမသိကြအောင်ဆောင်းနေတာပူစရာရှိတဲ့အခါကြတော့အဲ့တော့သူတို့ကပြောမှဆိုရင်လည်းချွတ်တော့မြန်မြန်ပူမှဝွင့်ချင်မှာမြန်မြန်ပူမှဝွင့်ချင်မှာတဲ့တကယ်ကျတင်းနေရသွားမေးပြက်ကလားမော်တကပြင်กว่าဟုတ်လားဆက်တုတ်တုတ်ကလေးမောင်းတော့กว่าဘာလို့တော့မြန်မြန်ပူအောင်ရိပ်မိဗလားအမလေးတကယ်ဓမ္မတွေကချွတ်တော့ကဓမင်းတောင်ရက်ခတ်စားရှင်သေးတယ်ကြွားတော့ကြွားတော့ဒီလိုကြွားကြွားတော့ဘယ်နဲ့ကြွားသူကအေးရံများတော့မပြောနဲ့ကိုဓမ္မနဲ့ဓမ္မကျမ်းတော်ရက်ခတ်စားခြင်းသေးတယ်ဆိုတော့ပြောရတော့ဟုတ်နေတယ်။ဘာလဲကနီးရခင်ရမင်ရတွေကြတော့အကြောင်းကိစ္စရှိလို့မေးခြင်းများခြင်းတဲ့အခါကျတော့ဖြည်းဖြည်းလားတွတ်တွတ်လားဖြည်းဖြည်းဆိုတော့ဖြည်းဖြည်းမှပူရမှာဘူး။
်သဘောကြလားသွားတော့သွားတော့အဲ့ဒါဓမ္မညာရက်ခတ်စားကျင်တာနဲ့အတော်ကွာနေမကွာဘူးလားသိချာစင်းသာပါကြံဖန်ပြောနေတဲ့စကားလားခင်ဗျားတို့အကြိုက်လားလို့သာဝေဖန်ပါခင်ဗျားတို့ကဓမ္မညာရက်ခတ်စားကျင်တယ်ဆိုတာကပြင်မဲ့ပြောတဲ့စကားအာယုဏတွေ့လာတော့ချက်ချင်းကိုတွေ့ကျင်တယ်မတွေ့ရလို့ရှင်မတွေ့ဘူးကသာဆိုးတယ်ပြောချင်ပြောပြောဘူးလားကဲဒါဖြင့်ဒကာရမတို့တဏ္ဍာပဲကလာတော့ခင်ဗျာမယားကလာတော့ခင်ဗျာမယားမရှိရင်တဏ္ဍာမလာပါဘူးဆိုတာသိကြပါလားဒါဖြင့်ဒကာရမတို့ခင်ဗျာမယားဆိုတာဘာတော့လို့မေးတဲ့အခါကြတော့ခင်ဗျားတို့ကိုယ်ခန္ဓာရင်လဲကိုယ်ခင်လို့အခုလက်ရှိခန္ဓာ၅ပါးရင်လဲကိုယ်ခင်တာခင်ဗျာမယားပဲလက်ရှိခန္ဓာ၅ပါးကိုအာရဏတစ်ဆင့်ပါဖွဲ့လိုက်ပြန်တော့လေခန္ဓာ၅ပါးကအာရဏဆင့်ပါဖြစ်လာဒါရခင်ယမယဖြစ်ပြန်တာပဲဓာတ်တစ်ဆင့်ပါလို့လိုက်ပြန်တော့ခင်ယမယဖြစ်လာတော့ဩဒါဖြင့်ခမရတို့ဒီကားလို့ဆိုရင်အခင်ဆုံးဘ ᱹ ဒုံဆိုလို့ရှိရင်ဖြင့်တဲ့ဒကာရမတို့ကိုယ်ခန္ဓာအခင်ဆုံးပြီးတော့မှတခြားသောခန္ဓာတွေကိုခင်ပါတယ်ဆိုတော့ပြောတာဒကာကျော်ဘ ᱹ ဒုခင်ဆုံးခင်လို့ကိုယ်ခန္ဓာအခင်ဆုံးပါဒီခမရတို့လောကပြောတာတော့မယုံနဲ့နော်အိုးကျုပ်ကခင်ဗျားတို့ပေါ်ခင်တာတော့မပြောနဲ့တော့ဟုတ်လားကျုပ်သေးခံပြီးခင်ဗျားတို့ဆုံးဖြတ်ခြင်းတယ်ဒါလောကလောကပြောတာပါအဲ့စင်စစ်တော့ပြန်မေးလောင်ကြည့်တော့ဘူးအိမ်မှာမေးလောင်တယ်ဆိုတော့သာသမီနဲ့ပစ္စည်းရောကိုယ်ခန္ဓာရောဘ ᱹ ဒုအရင်ထွက်တုံးလို့မေးကြည့်ကိုယ်ခန္ဓာရင်ထွက်သူ့ရင်သေးတယ်ကိုယ်ခန္ဓာကိုရင်သေးမထွက်ဘူးလားဘယ်လိုလဲသေးထွက်ပါလိမ့်မယ်ကိုယ်ခန္ဓာကိုရင်သေးထွက်ပါပြီးတော့ခင်ဗျားတို့သားတွေမယားတွေပြောလိုက်သေးတယ်ဟာငါတို့ကတော့ကိစ္စမရှိဘူးနင်တို့အတွက်ဆိုရင်ပြီးတော့သူကပြင်မဲ့ရောက်ပြီသူတို့သူပြင်ငန်းပြင်မဲ့ကနေပြောနေတယ်ဆရာတော်ယုံရမှာလားနင်တို့အတွက်ကြောင်းနင်တို့အတွက်ကြောင်းလားလောကကိုဗျာအပိစောအပိသတ္တခင်ဆုံးကဘယ်လိုပါလဲသူဒီမိတဲ့ကနေရင်းနေတယ်ပြင်မဲ့ရောက်မှပြောနေတာလားတန်သူကသူတော့တဲထုတ်ပြီးပြီဒါနဲ့အရေးကြီးဆုံးပစ္စည်းမို့အရေးကြီးဆုံးတယ်တာပေါ့ဗျာအရေးမကြီးတဲ့ပစ္စည်းဆိုရင်နောက်မှတယ်မှာပေါ့ဆိုတော့ကိုယ်ခန္ဓာအရေးကြီးဆုံးမို့ကိုယ်ခန္ဓာရင်တယ်ထုတ်တယ်ဗျာတကယ်ကြွယ်နောက်မလိန်နဲ့နော်မလိန်နဲ့မင်းတို့ကမင်းတို့အတွက်ခဲနေတာငါတော့နေသာကြီးနေသာမှပြင်မဲ့ရောက်နေပေါ့သူရိမ့်နေခလားရှင်းမလားဒါဖြင့်တရားဓမ္မတို့ဒီခန္ဓာကလာတယ်ဆိုတာပေါ်ရောပေါ့ပါပါဘုရားမပေါ်သေးဘူးလားကောင်းပြီတဲ့ဒီခန္ဓာကလည်းခန္ဓာတိုင်းလာတာလားကဝေဖန်ရအောင်မယ်ခန္ဓာတိုင်းလာတာလားဆိုတော့ဘုနောက်နိုင်ငံခုနဲ့လူတသိန်းသေးတဲ့ခန္ဓာတွေဘာမှကိစ္စမရှိဘူးပါပါတပည့်ကြခင်များတို့ကခင်နေခင်ရမင်ရလုတ်ထားတဲ့ခန္ဓာကလားပါပါတပည့်ကြခင်အောင်ခင်ရမင်ရဖြစ်တဲ့ပိယတာရှားလို့တော့ပိယတာတဖြစ်တဲ့ခန္ဓာကလားပါပါတပည့်ကြပြရစရာနှစ်သက်တာပေါ့ဗျာပါဒစရာပါရတာအဲ့ဒီပါရတဲ့ခန္ဓာကလာတာအတုပါအစ်စ်ကြတယ်လားမလားပြန်လာပါမလားအတုပါကြီးမိတဲ့ပါတော့အိုးသင်္ကြန်အောင်တက်တာသေးကွာအတုပါမိတဲ့ပါတော့လေသင်္ကြန်အောင်တက်တာသေးမင်းတို့ကံကောင်းတယ်ဟောအတုပါကြတယ်ကိစ္စမရှိပြန်ကိုယ့်ဟာကိုယ်စိတ်ထဲကနေပြီးကြံဖန်ချောရနေလို့ရှိရင်ဒါကြောင့်ခက်တယ်ဖြစ်လာတာပဲမခက်ဘူးလားအဲ့ဒါဖြင့်ဒကာရမတို့တဏဘယ်ကလာတော့ရိမ့်မိပလားဘယ်ဟာအခင်ဆုံးတုံးလို့မေးလို့ရှိရင်လည်းဖြေရကြပါပါလိမ့်ညာကိုခန္ဓာကိုအခင်ဆုံးသဘောပါကြအင်းဒီပြင်ခန္ဓာတွေတော့ဖြင့်ကိုခန္ဓာလောက်အရင်မကြည့်ဘူးပေါ့ဗျာစဉ်းစားကြည့်ပါသားရသမီးတွေကိုအင်းကိုတော့အယုစပါတယ်သူတို့အသာကျွေးပါတယ်ခင်တို့ခင်လို့ပြောတာပဲလုံးလုံးမစားပဲကျွေးသလားလို့မဲတဲ့ခါကြလို့ရှိရင်ပြန်မဟုတ်ပါဘူးလုံးလုံးမစားပဲကျွေးသလားလို့ဆိုတော့ကိုကအယိုးတော်စားတာပဲအသားတော့သူတို့ကျွေးတာပဲတို့တော့လေတဲ့ကိုမစားဘဲနဲ့ကျွေးတဲ့သဘောမျိုးဒီလိုရောက်ပါမရောက်ပါဘူးမရောက်ပါဘူးကိုကဘယ်ဟာစားစားဝရတယ်ဆိုပြီးတော့ဒါနဲ့ထေချလိုက်တပည့်ကြသူတို့ကယေရှုမှာဆိုလို့ကိုတော့မစားဘဲနေမယ်ပြောသလားဘယ်ဟာစားစားဝရတာပါပဲလို့ပြောသလားဒါပြန်ကိုကိုအခင်ကားတော့ပြန်လျှော့ရလားမလျှော့တော့ဘူးတဲ့တကယ်လောကဖယ်မှတ်ပါတပည့်ကြလောကဖယ်မှတ်ပါတဲ့တကယ်ဓမ္မတော့နော်ခုနကမီးတွေကသေထုတ်တာသာကြည့်
ဖြစ်ပြင်စကားကြွားတာလိန်တာတော့မှတ်မိရကတဲထုတ်တာသာကြည့်တကားကြွဲမိရကတဲထုတ်တာတော့ဖြင့်အခင်ဆုံးလူကအရင်အရင်တဲထုတ်တာယူတဘောကြအဲ့ဒီတော့ဘုရုခင်ဆုံးလုံးဆိုတာမသေးကြဘူးလားဘုရုခင်ဆုံးဘုခန္ဓာကိုခင်ဆုံးဆိုတာမပေါ်လာသေးဘူးလားကဲရှင်းပြီရှင်းပြီဒါဖြင့်ဒီခန္ဓာကြီးကိုခင်ဗျားတို့နှစ်သက်တရားတာတာဖြစ်တဲ့ဥစ္စာကိုဒါကြီးအစိတ်ဖြစ်အောင်ဘုန်းကြီးဟောမှဘုရားဟောမှရတော့မယ်မျက်မှောင်ရင်ဒီခန္ဓာကြောင့်ဒီတဏှာဖြစ်ဦးမယ်ဒီတဏှာဖြင့်ဒီခန္ဓာရဒီခန္ဓာရလို့ရှိရင်ဒီဥသေးလေးဥသောမရဏရည်ကြီးနဲ့ပဲခင်ဗျားတို့အသက်ထွက်ရမှာပဲမထွက်ရပါဘူးဒါဖြင့်တရားဓမ္မတို့ဒါတရားတာတာဖြစ်နေတယ်ခင်ယမင်ယဖြစ်နေတယ်ဆိုတာဩမသိသေးလို့ပဲဘာကြဘယ်လိုကြောက်ပါလဲမသိသေးတာကဘယ်လိုမသိသေးတော့လို့မေးတဲ့ခါကျတော့ဒကာကျွဲတဲ့ဒကာသစ်တို့မသိသေးတာကဘယ်လိုဖြစ်နေတုံးဆိုတော့ကိုကတန်မြာခရီးလာခဲ့ရတာကလည်းဘလို့ရှိတုံးလို့မေးရင်မင်းကပြောကြအွန်တိုင်းခရီးပန်းလာတဲ့လူပေါ့ဗျာခရီးပန်းလာတဲ့လူဆိုတော့ဒကာဓမ္မတို့တွေ့ရကိုဘယ်စားကောင်းတဲ့ဆိုးတယ်လို့မရွေးနိုင်ဘူးဆာလံမုတ်တိတ်လာပြီခီးခီးပန်းပြီဆာလံမုတ်တိတ်လာတဲ့ပုဂ္ဂိုလ်တွေ့ရခံလိုက်တာတွေ့ရစားလိုက်မှာပဲတွေ့ရတောက်လိုက်မှာပဲအဲ့ဒါကြောင့်ခင်ဗျားတို့ဒီကားလို့ရှင်ဖြင့်ယခုတွေ့တဲ့ခန္ဓာကိုယခုခင်ဆုံးထားလိုက်တာတပတ်ကြယခုတွေ့တဲ့သာသမီကိုဘာဖြစ်လို့တော့တန်လျာခီးတယ်တဲ့ငတ်လာတာကကြာခဲ့ပြီဘယ်တော့မှအငတ်ကံပြောက်ခဲ့ဘူးမယုံဒုတိယဘဝတေခဲတုန်းကလည်းခင်မငယ်မယ်မှုတွေဝါပြီးဒီကလာတေခဲတာလားလို့ဆိုတော့ဘယ်နဲ့ပြောကြ။ဟာငါတေသေးခဲ့တယ်ဗျ။ဘဝကောင်းကဘယ်လိုသေးခဲ့တော့။ဒါပြန်သေးသေးပြီလားငါပြဿနာရှိနေလားတော့ယခုဘဝရောက်လာတဲ့အခါကျတော့ဒီငါကတွေ့ရကိုတော့ခင်တော့မှာပဲ။တွေ့ရကိုတောက်တော့မယ်သုံးတော့မယ်မြူတော့မယ်ဆိုတာကမသေးကြဘူးလား။ဒါကြက်ကြက်စဉ်းစားပါဘယ်နဲ့ကြောင့်ကိုယ်ခန္ဓာကိုဒီလောက်ခင်နေပါလိမ့်မလို့ဆိုတော့ဘေဘွားကမှဒီခန္ဓာခင်တာမဟုတ်ခဲ့တော့ကြောင့်ဒီဘွားတွေ့တဲ့ခန္ဓာမဇွတ်ခင်တာပဲမှန်ပါဗျာရိမ့်ပြီလားဒီဘွားတွေ့တဲ့ခန္ဓာဇွတ်ခင်တာဘာကြောင့်မှလိမ့်မလို့ဘွားများစွာတန်တရားတွေ့တဲ့ခန္ဓာတွေကိုခင်ခဲ့ရတာဝခဲ့ပြီးသိခဲ့ရတဲ့ဘွားတခုမှမရှိဘူးမှန်ပါဗျာခင်ရမင်ရတန်းတန်းနဲ့သိခဲ့ရတော့ကိုတွေ့ရကြတော့ကိုတဲ့ကြက်ကန်းဆွဲဆွဲတာမှန်ပါဗျာတဘောကြရကံွယ်မွင်ငန်းွယ်ဆိုတော့ဗောဗျာမလွတ်တော့ဘူးအဲ့ဒီလိုဖြစ်နေတာဆိုတော့ဩဒါကြောင့်ခင်ရမင်ရဘူးဒီလောက်တော့မခွဲနိုင်တာဘာရောက်มาလဲတတန်နေရာလုံးငတ်လာတော့တွေ့ရဆွဲထားတာဘယ်လိုဆိုကြတတန်နေရာလုံးငတ်လာတယ်ဒီကကျွေးရိမ့်ပြီတတန်နေရာလုံးငတ်လာတဲ့တွေ့ရဆွဲလိုက်တွေ့ရဆဲတော့ဘုရားတခင်ကိုရမကြီးကအနာကနေပြီးဟောတာဒီဘက်ကဖရားလို့မှတ်ပါဟုတ်တယ်ကဒကာကစ်တို့ဒကာကျွဲတို့တဏှာသမားလို့မှတ်လိုက်နော်ဟေးတဏှာကျလက်သမားအငတ်သမားမင်းဟောဒီဥစ္စာအစိတ်နဲ့ရောထားတာသွားမခင်တော့တောက်မိရင်မင်းငါးပါးမဟုတ်ပဲအစိတ်နဲ့ရောထားတာကွအစိတ်နဲ့ရောထားတဲ့အရက်ကွမင်းကတော့သံတရားခီးတယ်ခီးပန်းမို့မောလို့မင်းကတော့ဒါတွေတောက်ချင်းမြေချင်မှာပဲတို့တော်လည်းဖခင်ကဒီကရပြီးဟောတာအစိတ်နဲ့ရောထားတာမင်းသွားပြီးမမျိုးပန်းနဲ့မတောက်ပန်းနဲ့မခင်ပန်းနဲ့ပေါ့ဗျာဒါအနိစ္စဒုက္ခနဲ့တက်လုတ်ပါပြောတယ်သွားပြီးမင်းတော့အနိစ္စဒုက္ခအတ္တထင်ပြီးကလာခင်လိုက်လို့ရှိရင်ဒီတဏှာလာလိမ့်မယ်ဒီတဏှာနဲ့မျိုးဒီခန္ဓာရမယ်ဒီခန္ဓာရရင်ဒီဥဒိနဲ့မင်းတော့အသက်ထွက်လိမ့်မယ်သဘောပါဒါရင်ဖခင်ပွင့်လာတာခမည်းတော်တန်လျာခရီးတဲ့အငတ်ပွဲကြီးအငတ်သမားတွေရမ်းပြီးဒီကလာအမောသမားတွေတွေ့ရအကုန်မျိုးသိမ့်မှဆိုးလို့ဒီနားကရပ်ပြီးဟောတာအစိမ့်နဲ့ရောထားတဲ့ခန္ဓာ၅ပါးဘာမတော့နဲ့မင်းတဏှာနဲ့သာသွားတော့မင်းသိသိချာချာဒုက္ခရောက်မယ်ဆိုပြီးကလာပွင့်ပြီးဒီနားကနေပြီးဟောနေချာတာဒါနေစာဒါဒုက္ခဒါအနတ္တဒါအတုပဒါဒုက္ခသစ္စာဒီနားရဟောနေချာတာရိမ့်ပြီလားခင်ဗျားတို့ကသူကသာရမပြောရင်ဖြင့်တွေ့ရမျိုးတော့မယ်လို့စိတ်ကူးနေတာဘာကြောင့်လဲငတ်လာတာကဘလောက်ကြာသံဃာတော်ကတံဃာတော်ကလာတော့တွေ့တာကြတော့လွှတ်နိုင်မှာမလွှတ်နိုင်ပါဘူးဗျာသဘောပါဘယ်တော့များခင်ဗျားတို့ဥပါရံသမားဆိုတာတကားကျွေးသိကြတယ်ဆိုတော့ပြောဖို့မလိုတော့မလိုပါဘူးဗျာနဘွားသာသမီတွေလည်းအခုပြန်မတွေ့နိုင်ဘူးတွေ့တော့ကလည်းသူတို့ဒီကအခင်ဝပြီးသိခဲ့သလားမဟုတ်ပါဘူးနဘွားခန္ဓာကိုအင်းဒီခန္ဓာကြီးဆွံ့ရမယ်ဆိုတော့ဝန်းနဲ့ပလန်နဲ့ဆွံ့ကြရတာလားအဲစွန့်ရင်လို့စွန့်ခဲ့ရတာလား။ဩဒါပင်ခင်ခင်နာမောဟပဲနဲ့သေးလာ။သေးလာပြီဒီဘွားရောက်ကြတော့ဒီဘုကောဝါသေးလားငတ်သေးလားလို့မေးဟိုဘွားက
ငါတည်တွေဘုရားခန္ဓာသေးတခုရတဲ့ခါကျတော့အိုးရမ်းခင်လိုက်မှာဘူးမှန်ပါဗျာရမ်းပြီမြို့လိုက်မှာပဲရမ်းပြီတိတ်လိုက်မှာပဲဆိုတဲ့အဓိပ္ပာယ်ရှင်းနေတယ်မရှင်းဘူးလားဒါကြောင့်ဒကာရမတို့ခမရတို့ခန္ဓာကြီးကိုခမရတို့ခန္ဓာကိုဘုရားခင်ကိုရမရကြီးရဒီအနာကရပြီဟဲ့ကုသိုလ်ဇမိုက်အကန်းသမားမင်းတွေကလို့ဆိုရင်ရမ်းပြီမဲ့ခန္ဓာကြီးမဲ့မခံနိုင်နဲ့မဲ့ခန္ဓာမင်းခင်လို့ရှိ
making it up. Took out this and Mamadillo, making it up. Every making it in a canine, same thing. Then now Ubaran can Zadi to the Kanangavala. Kanangavala and the Amarna, so that you look out. The Bobala, you have reason to move up young boy. Shinja, I've been a graduate before. เสียผู้นี้ยอพะยายอขะมยารุดิกาลุสินจิตุตินุไม่สู้บาเพิรุจิตุตินุไม่สู้ตรงนั้นเมเรคาจาขะมยารุอลูก็รอง่บิเตยละรอยกยามาเจกันด้วยซั่วละไม่สู้หุล่ะโกขันนาโกมะเกมรุเกมนุก็พุยละรุตองโกอ่ะโกซั่วไล่เตยเลยเบียจักหุล่ะโกขันนาโกมะเทนละสินตริษานากว่าเบียจักหุล่ะอมรินึกเตนี่ตากูมาเนไล่ตาโกขันนาโกเคนโนขุยเปียละ ဘုကံကခင်ရာနေကြဒုက္ခနတ္တအတုပါလားဒုက္ခပါဗျာဒုက္ခကတစ္ဆာလားဒုက္ခတစ္ဆာလားဒုက္ခတစ္ဆာပါဗျာအဲ့ဒါမမြင်တော့ရောင်းပြီးခင်လိုက်တဲ့အခါကျတော့ခင်နာကတဏှာဆွဲလန်းတာကဘာဆိုကြမလဲဘုရားဆိုတာတဏှာကြီးကြဘုရားလုံးလို့ရှိရင်ကံကလာလိမ့်မယ်လာရင်ဇာတိခန္ဓာ၅ပါးကခန္ဓာ၅ပါးလာရင်ဇာမရဏကသွားပြီဆိုတာသဘောကျဩတာဖြင့်ဒကာရမတို့ ခင်ရမင်းရကလာတယ်ဆိုတာသိကြပြီသိကြပါဗျာတဘောကြဒကာရမတို့တဏှာဘက်ကလာတယ်မြန်မြန်ပါပါဗျာအဲ့ဒါခင်ရမင်းရတော့ဟုတ်ပြီသိသောပုဂ္ဂိုလ်ခင်ရမင်းရလားမသိလို့ရန်ငင်ခင်နေတာလားမသိပါဗျာဘုရားပွင့်လာတာဒီနေရာပြင်မလို့လာတာမှန်ပါဗျာဘုရားပွင့်နေတာခန္ဓာ၅ပါးပြင်မလို့ပွင့်လာဘုရားဘုရားကုသိုလ်ဇံရန်နေ တဏှာနဲ့အမြဲမြူပလိုက်လို့ရှင်းရင်ဖြင့်အစိတ်ဖြစ်ပြီးဒီကလာဥပါဒံကံနေနဲ့ခန္ဓာ၅ပါးကြီးပေါ်ပေါက်လာရဲ့ဥနာသေးပါရကြီးရဲ့ဆိုပြီးကလာဖရာဒီနာမှာခန္ဓာ၅ပါးခမရတို့ကျွတ်ဒီခန္ဓာ၅ပါးနာမှာဥနာသေးနောက်ထပ်မတွေ့အောင်ဟောတာမမြူနဲ့ဒါမမြူရင်ဒါတွေမတွေ့ဘူးမှန်ပါဗျာတပည့်ကြလားခန္ဓာ၅ပါးကိုတဏှာနဲ့မမြူနဲ့မှန်ပါဗျာရှင်းမလားရှင်းပါဗျာခန္ဓာ၅ပါ
ားလို့ရှင်တဏှာကဥပါဒံရောက်ပါဦးမလားမရောက်ပါဘူးဥပါဒံကကံရောမရောက်ပါဘူးကာမမရောက်ဘဲနဲ့ဇာတိခန္ဓာ၅ပါးရပါမရောက်ပါဘူးခန္ဓာ၅ပါးမရောက်ဘဲနဲ့ဥသေးလာခြင်းလို့မရောက်ပါဘူးဒါဖြင့်တို့တို့စီဒကာရမတို့ဘယ်ဟာပြင်ရမှာတဏှာပြင်ရမှာလားခင်ရမင်ရကိုခင်ရမင်ရမဟုတ်ကြောင်းကိုရှင်းပြပါလားခင်ရမင်ရမဟုတ်ကြောင်းရှင်းပြပါလားခင်ရမင်ရမဟုတ်ကြောင်းရှင်းပြဖို့ရာကဘုရားဤတော်မှန်ပါဗျာဆရာသမားများဤကြောင်းမှန်ပါဗျာသဘောကျခင်ရမင်ရမဟုတ်ကြောင်းရှင်းပြရမှာဆရာသမားဤကြောင်းမှန်ပါဗျာဘုရားဤတော်နော်သဘောကျကဲဒါကြွေဒါဖြင့်ဒီဥစ္စာခန္ဓာ၅ပါးတစ်ပါးပါးကိုကျွတ်တူဒီဝိပဿနာမရှိရင်တော့မရတော့ပါပါဗျာဒုက္ခနာရှုလိုက်တော့ခင်ဗျာလားအနိစ္စလားအနိစ္စပါဗျာအနိစ္စဆိုတော့အနိစ္စကိုသိတယ်ညာဝင်ပါပါတဏှာလာသေးရဲ့မရောခင်ဗျာမယံမဟုတ်တော့ညာဝင်ပါပါခင်ဗျာမယံလုတ်လိုက်တော့တဏှာဝင်ပါပါတပည့်ကြအဝိဇ္ဇာနဲ့တဏှာဝင်မှုလားခင်ဗျာမယံဖြစ်သွားတာကတော့အဝိဇ္ဇာနဲ့တဏှာကြောင့်ပါပါခင်ဗျာမယံမဟုတ်ပါဘူးဒီဥစ္စာဥပက္ခဏာနည်းကိုသင်ပေးလိုက်မယ်ဆိုလို့ရှိရင်ဝိဇ္ဇာနဲ့အာလောဘဝင်လားပါပါဗျာဝင်လာဘူးလားဝိဇ္ဇာနဲ့အလောဘဝင်လာလို့ရှိရင်ဒီဘက်ကအကုန်မပြတ်ဘူးပြတ်ပါဘူးအဲတဏှာလည်းပြဥပါဒံရောပြတ်ပါတယ်ပြတ်ပါတယ်ကံရောပြတ်ပါတယ်ခန္ဓာ၅ပါးပြတ်ပါတယ်ရာယာမရဏပြတ်ပါတယ်ကဲဒါကြွယ်ဒါဖြင့်ဘယ်နေရာမှာကျွတ်တို့တရားဟောရမယ်အချက်လဲကွက်လဲဆိုတာခန္ဓာ၅ပါးပုံပါပဲဟောရမယ်ပြတ်ပါတယ်ခန္ဓာ၅ပါးခင်ရမင်ရကိုခင်ရမင်ရမဟုတ်ပါဘူးကွာဆိုပြီးခင်ဗျားတို့မျိုးလုံးဖွင့်ပေးရသဘောကြ။ဒါဖြင့်ဒါဝိပဿနာမပါရင်ဖြင့်ဥသေးမလို့ဖူးဆိုတာသိကြပါဘူး။သိကြပါပါဗျာ။မသိကြဘူးလား။ဝိပဿနာပါမှဥသေးလို့မနော်။ကဲရှင်းကြပါလား။ဒါဖြင့်ဒကာရမတို့ဝိပဿနာအရေးကြီးဆုံးပဲဆိုတာပေါ်ပါလား။ပေါ်ပါဗျာ။ဝိပဿနာမှမလုပ်သေးတဲ့ပုဂ္ဂိုလ်အားဖြင့်ဒကာရမတို့မောင်းသိကြနေသေးတယ်တဲ့။အာယုံမတည်ဘူး။ဝိပဿနာမှမလုပ်သေးတဲ့ပုဂ္ဂိုလ်ကလည်းဝိပဿနာလုပ်ရင်အာရုံတက်နည်းနည်းနေအောင်လေးလမ်းသွားဖြစ်ပြီ
ဝိပဿနာမှမလုပ်သေးတဲ့ပုဂ္ဂိုလ်မှပြန်မှောင်တည်တဲ့ပဲနေတော့ပဲတကယ်ကြီးဘယ်တော့တောက်ဆရာကောင်းဘုန်းကြီးဖြစ်စေသူဖြစ်စေခုဘောပြန်နဲ့ဖြစ်စေမြန်မာဖြစ်စေဝိပဿနာမလုပ်သေးရင်မှောင်နေတော့မှောင်နေနေပဲလို့ဆုံးမြတ်ချက်ပါဝိပဿနာစလုပ်လို့ရှိရင်ဖြစ်ပျက်ကလေးတွေမြင်လာရင်အာယုန်တက်ပြီတကယ်ကြီးပါတော့အာယုန်တက်တော့ကိုယ့်အကိုယ်ပဲခလုတ်စင်းလိုက်တော့ရှောင်းနေတာရှောင်းနေပြီဗျာဟာဒီဝိပဿနာအလုပ်ကိုပဲတပည့်ရတို့ဖြစ်ပြတယ်များဆုံးပြီးတကယ်လားသွားတဲ့ခါကျတော့မဲ့တည်းဥသောနေမက္ကိရှိပါပြည့်ပြီးထွက်လာတာမထွက်ပေဘူးအဲ့ဒါမဲ့တည်းထွက်တဲ့ဆိုတဲ့ဒီပုဂ္ဂိုလ်ကမျက်စိနဲ့ကွန်းလင်းရလို့အယူလို့တော့ဘူးမပြောက်ပေဘူးအဲ့ဒါဒကာရမတို့အရေးကြီးတဲ့ချက်ဒီခန္ဓာဤပင်ကိုယ်သဘောသိဖို့သိအရေးကြီးပါခန္ဓာဤပင်ကိုယ်သဘောကြည့်သိဖို့ရရေးရပြန်ဒကာကျွဲတာအရေးကြီးဆုံးချက်ပဲကဲဒါပြန်ဒီအရေးကြီးဆုံးချက်ကဒီတည်းမှာဒကာရမတို့ဝေဒနာ၃ပါးရှိတယ်ထားပါတော့ဒီနေ့ဝေဒနာစလိုက်ပါနော်ဟုတ်ပါဗျာဒကာရမတွေခန္ဓာကိုယ်ထဲမှာဝေဒနာပဲမျိုးရှိတယ်ဟုတ်ပါဗျာအင်းဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာဒါပဲရှိအင်းဒါကြောင့်လည်းဘုရားသခင်ကိုရမေကြီးကဘယ်အချိန်မှဆိုဝေဒနာခန္ဓာလို့သတိပေးလိုက်ဟုတ်ပါဗျာဝေဒနာခန္ဓာဆိုတော့တခြားတစ်ချိန်နဲ့ဒုက္ခဝေဒနာရှိရင်ရှိမှာနောက်တစ်ချိန်လည်းမျိုးပြောတော့ဒုက္ခဝေဒနာရှိရင်ရှိမှာနောက်တစ်ချိန်လည်းမျိုးထိုးတဲ့အချိန်ကျတော့ဒါပြန်ဝေဒနာရှိတဲ့အချိန်ကြီးပဲဒါပြန်ဒကာဓမ္မတွေဘယ်ချိန်ဝေဒနာကင်းသလဲဘယ်ချိန်မှဝေဒနာမကင်းဘူးကောင်းပြီဘယ်ချိန်မှဝေဒနာမကင်းတာသိလို့ရှိရင်ပြန်ဩလူဘဝဆူတောင်းတာဝေဒနာတွေဖြစ်တောင်းတာပဲဘယ်လိုဆိုကြပါလူဘဝဆူတောင်းတာလားဝေဒနာတွေဖြစ်ရပါလိမ့်ဆိုမတောင်းကောင်းပါဘူးဗျာလူဘဝဆူတောင်းတဲ့အချိန်ဝေဒနာတွေဖြစ်ရပါလိမ့်ဆိုတော့အလွန်ရုပ်ဆိုးသွားပြီမဆိုးဘူးလားဒကာဓမ္မတွေလူဘဝမှာဝေဒနာ၃မျိုးလက်ခံစားနေရတယ်ဒကာကျွေးလူဘဝဝေဒနာဘယ်မျိုးလက်ခံစားရ၃မျိုးလက်ခံစားပါဗျာဒါဘယ်ချိန်ဝေဒနာကင်းတော့အော်ဒါပြန်ခင်ဗျားတို့ဘယ်ချိန်များမှကြမ်းမဲ့တဲ့ချိန်ပါပါလဲမှန်ပါဗျာဒါသိထားတာနဲ့ပဲလူဘဝမတောင်းဘူးခင်ဗျားတို့အခုတော့ပြန်လူဘဝဆိုတော့လူချမ်းသာဆိုပြီးခင်ဗျားတို့ကတွတ်ထားလိုက်တော့ဘယ်မှာခင်ဗျားတို့တဏှာကရမ်းညံလို့ရမ်းပြိတ်မှန်ပါဗျာဒါပြန်ဒုက္ခဝေဒနာဆိုတာလည်းဖြစ်ပျက်ပဲမှန်ပါဗျာဖြစ်ပျက်ပြန်ဒုက္ခတည်းမှန်ပါဗျာဒုက္ခဝေဒနာပေါ်လာလေဖြစ်ပြပြဖြစ်ပြပြပါတည်းစားဒုက္ခဖြစ်ပါပါဥပ္ပကဝေဒနာပေါ်လာရင်ဖြစ်ပြပြဖြစ်ပြပါတော့ဒုက္ခဖြစ်ပါပါအဲဒုက္ခသစ္စာသာရှိတယ်ဆိုတာတန်ခိတ်တင်တာပြင်စုပါရနေခန္ဓာပြီဒုက္ခသစ္စာကိုဒုက္ခသစ္စာမှတော့ဘာရှိသေးလဲအဲ့တော့ဝေဒနာ၃မျိုးကိုသစ္စာဖွဲ့လိုက်ဒုက္ခသစ္စာဩဒုက္ခသစ္စာဒုက္ခသစ္စာမှန်သိသွားတဲ့အခါကျတော့ဒကာဓမ္မတွေဟောဒီသိတဲ့ဥစ္စာမဂ္ဂတ္တဘာကြဝေနာ၃မျိုးကဒုက္ခသစ္စာပါအဲဖြစ်ပြမြင်တိုင်းမြင်တိုင်းဒုက္ခသစ္စာပါဒုက္ခသစ္စာပါဒုက္ခသစ္စာပါလားကရှုဖြစ်ပြမြင်တိုင်းမြင်တိုင်းဘယ်လိုရှိကြမလဲဒုက္ခသစ္စာပါအဲဖြစ်ပြကဒုက္ခသစ္စာသိတာကမဂ္ဂသစ္စာပါအဲမဂ္ဂသစ္စာဖြစ်နေတော့ဒီနောက်ကခုနှစ်နောက်ကပိယတတာဖြစ်တဲ့တဏှာတွေခင်ယမယရောက်လာတဲ့တဏှာတွေဟာဒီကဒုက္ခသစ္စာကြီးဖြစ်သွားတော့ခင်ယမယရောက်လာတဲ့တဏှာရှိသေးရဲ့လားရှိပါဗျာဒါဖြင့်တဏှာချုပ်တော့ကိုခန္ဓာချုပ်ခန္ဓာချုပ်တော့ဇာမရဏပဲလားချုပ်ပါလားချုပ်တယ်ဆိုတော့မသေးကြဘူးလားဒါဖြင့်ခင်ဗျားတို့ဒါဒုက္ခသစ္စာဝေနာ၃မျိုးကိုဒုက္ခသစ္စာမဖြစ်သေးကလပ်ပါလုံးခင်ဗျားတို့ဒီအမြဲတမ်းမျိုးနေဦးမှာပဲတဏှာနဲ့မျိုးနေဦးမှာမှန်ပါဗျာတဏှာနဲ့မျိုးရင်ခန္ဓာရမှာခန္ဓာရင်ဥသေးကရောရပါဒါဖြင့်ဒကာဓမ္မတို့ဝေနာသုံးပါးလှည့်ပေါ်ပါလိမ့်မယ်။မှန်ပါဗျာ။ပေါ်တိုင်းပေါ်တိုင်းဒီကကျွဲတို့ကဖြစ်ပြဒုက္ခသစ္စာ။ဒုက္ခသစ္စာ။ဒုက္ခသစ္စာဒုက္ခသစ္စာလို့ညာနေကြည့်ပေး။မှန်ပါဗျာ။ဒါဘုန်းကြီးကဟောတာမဟုတ်ယံကင်ရှိဝေရိတဓမ္မသဗ္ဗံတံဒုက္ခသမိတိ။အလုံးစုံဝေဒနာတွေကဒုက္ခသစ္စာကြီးပဲကွာ။မှန်ပါဗျာ။အလုံးစုံဝေဒနာတွေကပါပါလိမ့်။မှန်ပါဗျာ။ဒါဖြင့်ဒုက္ခပေါ်လဲဖြစ်ပြဒုက္ခသစ္စာ။မှန်ပါဗျာ။ဒုက္ခဝေဒနာပေါ်လဲဖြစ်ပြဒုက္ခသစ္စာ။ဖြစ်ပြဒုက္ခဥပ္ပကဝေဒနာပေါ်။အဲအသေးစိတ်ကတော့ခင်ဗျားတို့အရင်ဆုံးကသင်ပြီးပြီဘယ်နေရာပါပေါ်တယ်ဆိုတာအဲ့တော့ဒုက္ခသစ္စာဆိုတော့သူကဒုက္ခသစ္စာသိလုံးလေးကဒုက္ခသစ္စာပါဗျာဒီဘက်ကခင်တတ်မင်တတ်တဲ့တရားမသိဘူးလားသိပါဗျာသိတယ်ဆိုသမှုရိယချုပ်တာလေဗျာသမှုရိယချုပ်တော့ဒီဘက်ကဒီဇာတိဇရာမရဏတွေရောခန္ဓာနောက်လာမဲ့ခန္ဓာတွေရောမချုပ်ဘူးချုပ်ပါဗျာအဲ့ဒါနိရောဓသစ္စာပေါ့ပါပါဗျာခ
ခန္ဓာနိရောဓနိဗ္ဗာန်ဖြစ်သွားပြီမှန်ပါဗျာဒီဘက်ကခန္ဓာနိရောဓဖြစ်လို့ဒီဘက်ကခန္ဓာနိရောဓဘောမှန်ပါဗျာတပည့်ကြဒါပြန်ကြရမတော့ဝိပဿနာလုံးမှသာလင်ခင်ဗျားတို့မဲ့ခင်ဖောင်ကြီးဖြစ်မဲ့ခင်ဖောင်ကြီးဖြစ်လာတော့ဒီဘက်မှာတဏှာကချုပ်တော့ခန္ဓာကပေါ်သေးတယ်မပေါ်ဘူးမပေါ်တော့ဥဒေယလာသေးတယ်ဒါပြန်မရဏရေကမလွတ်သေးဘူးလားဒါပြန်ဒီပုဂ္ဂိုလ်ဥပဒနာလုံး
Megan Yata, Megan from Israel, do we? Do not about Agoyam Shim. I don't know Natosa, Mimi Gogo, Mimi Ago Vasa, Megan Liu, the Mimi Go, Ago Vajor, Megan Liu, the Mimi Go, the child, Digo, you Aguro, Lagabo, Digo, you have Ago Kanemo, and that even Agoyam. Megan from Agoya, Messer, the Rivian Bali of my Tidana. The Vaja, that's a win as a mogo, Camiado, where this am young Giam. Bingo got by this out. Bingo got to get this out. Bingo got to get this out of Dito, Camiado, then I am you me there. Mommy, we are Dago Kenem and other one, Mommy, you meet at Kajara. Mother Wendy thought, dear son, Mother Megan Bola. Mother Wendy, that Madeira Megan Bola is a Dijavla. The Nana got up, Madeira. The Nana got up, Yamarana, who? Jimmy Jav. Gay, and it didn't do just.